ဒီနေ့မှာတော့အချင်းပြတ်ချက်စားမှုတွေနဲ့အမားတွေများနေတဲ့ဖွဲ့စည်းတွင်းမှာအမှန်တရားတွေကအမြဲတမ်းပယ်ချခံနေကြရတာကြောင့်မွားညီကိုနှစ်ယောက်ကအမှန်တရားတွေတိုက်ပွဲဝင်မဲ့အနက်ရောင်တေမင်းတွင်ဆိုတဲ့စက်ကောင်ကိုဖန်တီးခဲ့ပြီးအချင်းပြတ်ချက်စားသူတွေကိုတိတ်တဆိတ်လိုက်လံတပ်ဖြတ်ခဲ့ချိန်မှာတော့ချိန်ကသူတို့ရဲ့ဖာခင်ကိုတပ်ဖြတ်သွားခဲ့တဲ့သူကနိုင်ငံအတွင်းကထင်ကြီးအာနာရှိပုံကိုယ်သူဖြစ်နေတဲ့ဆိုတာကိုသိလိုက်ရတဲ့အချိန်မှာတော့ဘာကင်ဖြစ်သူအတွက်သွေးကြွေးကိုပြန်ဆက်သွားနိုင်ပါမလားဆိုတာကိုစိတ်ဝင်စားပွဲရလက်ွက်တွေနဲ့မင်းသားကြီးဂျွန်အိဗရာဟင်သုံးခုခွဲပါဝင်တရုပ်ဆောင်ထားတဲ့ပူကင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapbox Channel နဲ့နိုင်ငံတကာစကားစုံကိုတင်ဆက်ပေးသွားမယ် Recapbox IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်နိုင်ငံအတွင်းမှာတိုးမြင့်လာတဲ့အချင်းပြတ်ချက်စားမှုတွေကိုရပ်တန့်နိုင်ဖို့လွတ်တော်တွင်မှာအချင်းပြတ်ချက်စားမှုတိုက်ဖြက်ရေးမူကြမ်းကိုမဲခွဲဆုံးဖြတ်ဖို့အတွက်ဒီတဲ့ဝင်ကြီးဖြစ်သူစတရာကလွတ်တော်ကိုရောက်ရှိလာခဲ့ပြီးလွတ်တော်ရဲ့ရှေ့မှာဂုံးပြုတ်ထုလုပ်ထားတဲ့ဖာခင်ဖြစ်သူဒါဒါဆာဟက်ရဲ့ရုပ်ထုကြီးကိုကြီးကြည့်နေခြင်းအချိန်ကဖာခင်ဖြစ်သူပြောကြားခဲ့တဲ့ကျွန်တော်တို့နိုင်ငံမှာအချင်းပြတ်ချက်စားမှုတွေကင်းလွတ်တဲ့နေ့တိုင်းကျွန်တော်တို့ရဲ့တကယ်လွတ်လပ်ရေးနေကိုဆင်နွှဲမယ်ဆိုတဲ့ရရတောက်စကားကိုပြန်ပြီးတော့ကြားရောင်နေခဲ့ပါတယ်လွတ်တော်တဲကိုဝင်ရောက်လာခဲ့တဲ့ပြည်ထရေးဝင်ကြီးစတရာကအတိုက်ခံပါတီကဝင်ကြီးအောင်မစ္စတာရာရှာဝတ်နဲ့တွေ့ဆုံခဲ့တဲ့အခါအခုကြုံတင်ပြမယ်အချင်းပြတ်ချက်စားမှုတိုက်ဖြတ်ရေးမူကိုတော့မဆန်းကျင်ဘူးမဟုတ်လားလို့မင်းပြန်ခဲ့တဲ့အခါမစ္စတာရာရှာဝတ်ကမင်းဖေတုံးကလည်းအချင်းပြတ်ချက်စားမှုကိုတွန်းလှန်ကျင်ခဲ့တာပဲဒါပေမဲ့သူ့ဘဝကြီးကပဲအဆုံးသတ်သွားတယ်အမှန်တရားသိတာအောင်နိုင်ရဆိုပြီးယူနေကျင်စမ်းပါနဲ့ဒီနေ့တော့အမှန်တရားကအနိုင်ရမှာမဟုတ်ဘူးငါတင်မဟုတ်ဘူးမင်းပါတီတွေကလူတွေတောင်မင်းကိုစန့်ချင်ပြီးမဲပေးချင်ပေးကြမှာလို့ပြောဆိုခဲ့ပါတယ်။အဲနောက်လွတ်တော်ဥက္ကဋ္ဌကပြည်ထရေးဝန်ကြီးတင်သွင်းတဲ့အချင်းပြတ်ချဆမှုတိုက်ဖြတ်ရေးမူကြမ်းကိုထောက်ခံမဲ့သူရှိပါသလားလို့မင်းမြင်ခဲ့တဲ့အခါအနေငယ်သောလွတ်တော်မတ်တွေကသာထောက်ခံခဲ့ကြပြီးမူကြမ်းကိုကန့်ကွက်တဲ့သူတွေကသာပုံမူများပြားနေခဲ့ပါတယ်။ဒါကြောင့်လွတ်တော်ကမူကြမ်းကိုပယ်ချခဲ့ပြီးအတိုက်ခံပါတီကမစ္စတာရာရှာဝတ်ကပြည်ထရေးဝန်ကြီးကိုစိတ်သက်မကျဘူးကြီးသက်သက်ပြောဆိုခြင်းဒါကဒီမိုကရေစီပဲလေဒါကြောင့်လေကျွန်တော်တို့ရဲ့တိုင်းပြည်ကြီးကကြီးမြတ်နေတာလို့ပြောဆိုခဲ့တာကြောင့်လွတ်တော်ဥက္ကဋ္ဌကပြည်ထရေးဝန်ကြီးစတရာပြောစရာစကားရှိပါသလားလို့မေးမြန်းခဲ့တဲ့အခါစတရာကကျုပ်တို့နိုင်ငံရဲ့လမ်းတွေတော်တော်များများမှာဂျိုင်းခွက်တွေနဲ့ပြည်နေတယ်တရားတွေပြောကြတော့လူတွေရဲ့အသက်ကဆုံးရှုံးခဲ့ရတယ်ရည်ကြီးရည်ရှမ်းမှုတွေဖြစ်တယ်ကောက်ပဲသီးနှံတွေပြတ်တယ်လူတွေဒုက္ခရောက်ကြတယ်စစ်ပွဲတွေဖြစ်တယ်လူတွေမြို့ရွာတွေကိုစွန့်ပြီးထွက်ပြေးတိမ်းရှောင်ကြရတယ်ပစံရှိရင်ဥပဒေကိုဝယ်လို့ရတယ်။အဲ့လိုတွေဖြစ်နေတာတော့မစ္စတာရာရှာဝက်လိုပုဂ္ဂိုလ်မျိုးကတိုင်းပြည်ကြီးကိုမျက်တယ်လို့ပြောနေတုံးပဲ။နိုင်ငံရေးသမားတွေကသူ့ရဲကောင်းတွေကိုတုံးချပြီးမဲရအောင်လုပ်ကြတယ်။နိုင်ငံမှာအောက်ခြေလူဒန်းစားတွေစားဝတ်နေရေးတွေချက်တယ်ပြီးအချို့တွေကငတ်နေကြတယ်။အချို့ကတော့လောကကိုရှုံးပေးပြီးကိုယ့်ကိုယ်ကိုတတ်သိနေကြတယ်။ဒါလည်းနိုင်ငံတော်ကစီးပွားရေးတွေတိုးတက်ပြီးကြီးမြတ်တယ်လို့ပြောနေကြတုံးပဲ။တစ်တော်လေးအပိတ်ခံရတော့အတန်တွေကချစ်ချစ်လောင်လောင်ထွက်လာကြတယ်။မရေမှုတွေလူရမှုတွေပေါ်လာတာကြတော့တန်မထွက်ကြဘူးလူတိုင်းက Facebook သုံးကြ Telegram သုံးကြနဲ့အချိန်ကုန်နေကြတယ်ဒါတောင်နိုင်ငံကကြီးမြတ်နေတော့မဲ့လို့ပြောချင်နေကြတယ်လို့ပြောဆိုခဲ့တဲ့အခါလွတ်တော်တွေကလူတွေကပြည်ထရေးဝန်ကြီးရဲ့စကားကိုထောက်ခံခဲ့ကြပါတယ်ဒါပေမဲ့လည်းသူ့ရဲ့မူကြမ်းတင်သွင်းမှုကတော့ရှုံးနေခဲ့ရပါတယ်လွတ်တော်ကနေအင်ကိုပြန်ရောက်လာခဲ့တဲ့စတရာကအခန်းတစ်ခုအတွင်းမှာလဲလျောင်းနေတဲ့ပြီးခင်ဖြစ်သူကိုချင်းတစ်ခုခုထူကြသေးလားဒေါက်တာလို့မိမြန်ခဲ့တဲ့အခါဆရာဝန်ကြီးကဒီမေကုံးကိုခမရအမြဲတမ်းမေးတယ်နော်ခမရရဲ့အမေကအစီးတင်ကြောင်ကိုပါဖြစ်နေတာ25နှစ်တောင်ရှိပြီလေသူနိုးလာလိမ့်မယ်လို့ကျွန်တော်တို့မထင်ဘူးလို့စိတ်မကောင်းစွာနဲ့ပြောဆိုနေခဲ့ပါတယ်ဇတရာကမိခင်ဖြစ်သူကိုညင်သာစွာနန်းရှိုက်လိုက်ရင်နေရန်ပေါ်မှာချိတ်ဆွဲထားခဲ့တဲ့မိခင်ဖခင်နဲ့သူတို့မွာညီကိုနှစ်ယောက်ရဲ့ဓာတ်ပုံကိုကြည့်ရှုနေခဲ့ချိန်မှာပဲဇနီးဖြစ်သူနိုင်ငံရေးသတင်းတောက်ရှာမီကရောက်ရှိလို့လာခဲ့ပြီးရှင်းမျက်ရည်တွေကိုကျွန်မမတုံ့ပေးခြင်းဘူးကျွန်မတို့ရဲ့တိုင်းပြည်ကဘာလို့ကြီးမြတ်နေတာလဲသိလားအရာကအမေရီကြံနေသေးလို့ပဲပြီးတော့ရှင်းလို့လူမျိုးတွေကိုဝေးထုတ်ပေးနေလို့ပေါ့အမှန်တရားတော့တိုက်ခိုက်နေတဲ့သူတွေကရှုံးမိပဲဘယ်တော့မှလမ်းမလျှော့ဘူးဘယ်တော့မှလည်းမပြိုလဲသွားဘူးလို့ပြောဆိုကစတရာကိုထွေးဖက်ထားခဲ့ပါတော့လေတနက်ဝေလီဝေလင်းမှာတော့ဟူဒီနဲ့ရောင်ခေါင်းစုပ်ကိုဝတ်ဆင်ထားခဲ့တယ်ပြည်ထရေးဝန်ကြီးစတရာကလွှတ်တော်အတွင်းကဖာခင်ဖြစ်သူရဲ့ရုပ်ထုကြီးရှေ့မှာရက်ကဒီ20အတွင်းငွေကြီးကလွဲလို့ဘာမှမပြောင်းလဲသွားဘူးဖေ
ဆင်းရဲတဲ့လူတွေကပို့ပြီးတော့ဆင်းရဲလာကြတယ်။ဒီမိုကရေစီဆိုတာကလည်းအခုထိမတည်မြဲသေးဘူး။ဒါမျိုးတွေဖြစ်ပျက်နေတာတွေကိုကျွန်တော်မကြည့်နေချင်တော့ဘူး။အဖေကိုတိုင်တယ်ပြီးတော့သစ္စာဆိုရယ်။တကယ်လို့အကျင့်ပြတ်ခြားစားမှုတွေကအဆုံးမသတ်ဘူးဆိုရင်တော့အကျင့်ပြတ်ခြားစားတဲ့သူတွေကိုပဲအဆုံးသတ်ပေးရတော့မယ်လို့ပြောဆိုနေခဲ့ချိန်မှာပဲအရှိရက်စီကရောင်းနေတန်းလာခဲ့ပါတော့တယ်။ဒီရက်ဖျားเจ้าတို့ကမိခင်ဖြစ်သူကသမီးလေးအတွက်စူတောင်းမှုရောက်ရှိလာခဲ့ပြီဖျားเจ้าကပြန်มาပဲသမီးလေးရှိတဲ့ကမတော်တဆဖြစ်ကဖျားเจ้าလေကတိတွေပေါ်ကနေအောက်ကိုရှိန်နေပြုတ်ကျသွားခဲ့တာကြောင့်ဦးကောင်းကိုထိခိုက်မိပြီးသွေးထွက်လွန်နေခဲ့ပါတယ်ဒါကြောင့်မိခင်ဖြစ်သူကသမီးလေးရှိတဲ့ကိုသုံးပေးသီးနဲ့ဇေယုံတို့ကိုခေါ်ဆောင်သွားခဲ့ချိန်မှာတော့ဇေယုံကဒေါက်တာအဝါစာတီဦးဆောင်တဲ့ဆရာဝန်တွေကကိစ္စတစ်ခုအတွက်ဆန္ဒပြတောင်းဆိုနေခဲ့ကြပါတယ်ရှီတဲရဲ့မိခင်ကဒေါက်တာအဝါစာတီကသမီးလေးဖျားเจ้าလေကားကနေပြုတ်ကြပြီးသွေးထွက်လွန်နေကြောင်းအရေးပေါ်စိတ်ကုသပေးဖို့ပြောဆိုခဲ့တဲ့အခါဇာဝင်မလေးဂျူတီကလက်ခံပေးဖို့ပြင်ဆင်ခဲ့ပေမဲ့ဒေါက်တာအဝါစာတီကတားမြစ်လိုက်ရင်ကျုပ်တို့ဆန္ဒပြပွဲလုပ်နေတယ်ခမည်းသမီးရဲ့အသက်ကိုကယ်ချင်ပုတ်ကလေးကဆေးရုံကိုသွားလိုက်ပါလို့တာဝန်မဲ့စွာပြောဆိုနေခဲ့ချိန်မှာပဲသုံးဘိန်းပေါ်ကရှီတဲလေးကကံမကောင်းစွာနဲ့ပဲတိတ်ဆုံးသွားခဲ့ပါတော့တယ်အသက်မဲ့နေခဲ့တဲ့သမီးလေးကိုမြင်လိုက်ရတဲ့မိခင်ဖြစ်သူကဒေါက်တာအဝါစာတီယာဒေါသဖြစ်သွားခဲ့ကကျွန်မသမီးရဲ့အသက်ကိုဒီနေ့ရှင်မကယ်တင်ပေးခဲ့တဲ့အတွက်ရှင်ရဲ့အသက်ကိုလည်းဘယ်သူမှမကယ်တင်နိုင်တဲ့တနေ့ရောက်လာစေရမယ်။တည်ခြင်းတရားကရှင်စီကိုအနည်းနဲ့အမြန်ရောက်လာစေရမယ်လို့ကြိမ်းစားတိုက်သွားခဲ့ပါတော့တယ်။ဆိုပါညမှာပဲဟူဒီနဲ့ရောင်ဝတ်ဆင်ထားတဲ့လူတစ်ယောက်ကဇေယုံကြီးရဲ့အောက်မှာရပ်ထားခဲ့တဲ့ကားတစ်စီးစီကိုရှောက်လန်းလာနေခဲ့ပြီ။ဇေယုံကြီးအတွင်မှာတော့မစ္စတာနိုရာဆိုတဲ့လူကြီးတူကဒေါက်တာအဝါစာတီနဲ့အတူအရက်တောက်နေခဲ့ရင်မင်းတိတ်တော်တဲ့အဝါစာတီလိုချီးကျူးနေခဲ့ပြီးမင်းရဲ့ဆန္ဒပြမှုကအစိုးရစေယုံတွေရဲ့တည်ဆုံခြင်းကိုဖြစ်စေလိုက်မယ်။လူတွေကအစိုးရစေယုံတွေကိုယုံကြည်မှုမရှိတော့ရင်ပုဂ္ဂလိကစေယုံတွေကိုအားကိုးလာကြလိမ့်မယ်။အဲ့ဒီရလကငါတို့ကိုပတ်စံတွေတန်းနဲ့ချီပြီးဝင်ရောက်လာစေလိမ့်မယ်။ဒီတော့အရင်ဆုံးငါတို့ကပုဂ္ဂလိကစေယုံတွေများများဖွင့်နိုင်အောင်ကြိုးစားရမယ်လို့ပြောဆိုနေခဲ့ကြပါတယ်။သိမ်းမကြခင်မှာတော့ဘူးနေပြီဖြစ်တဲ့ဒေါက်တာအဝါစာတီကဇေယုံအောင်မှာရထားခဲ့တဲ့ကားပေါ်ကိုတက်လိုက်တဲ့ခါမှာတော့ဘူဒီအနေရောင်ကိုဝတ်ဆင်ထားတဲ့စက်ထရာကကားကိုမောင်းထွက်လာခဲ့ပြီးသိဆုံးသွားခဲ့တဲ့ဘင်္ဂလိပ်ရှိတဲ့ပြုတ်ကျတိတ်ဆုံးခဲ့ရတဲ့ဘုရားကျောင်းကြီးရှိမှာကားကိုရက်လိုက်တာကြောင့်ဒေါက်တာအဝါစာတီကဟေကောင်းကားကိုဘာလို့ရက်လိုက်တာလဲမင်းဘယ်သွားမလို့လဲလို့ဘူးဘူးနဲ့ဆဲဆိုကစက်ထရာရဲ့နောက်ကိုလိုက်လာခဲ့ကဘုရားပွဲကခုနွားထားတဲ့အုံဒီတလုံးနဲ့စက်ထရာကိုပြစ်ပောက်ခဲ့တဲ့အခါစက်ထရာကလက်ဖက်နဲ့လှမ်းဖမ်းလိုက်ပြီးအားနဲ့ဖြင်းညစ်လိုက်တဲ့အခါအုံဒီကကွဲချီသွားခဲ့တာကြောင့်ဒါကိုတွေးမြင်လိုက်ရတဲ့ဒေါက်တာအဝါစာတီဟာအမူးပြေခြင်းတလို့ဖြစ်သွားခဲ့ရပါတယ်စက်ထရာကရဲရီကငါ့ကိုလက်ထိတ်ခတ်နိုင်မှုငါရဲ့လက်ကောက်ဝတ်ဆိုင်ကိုသူတို့ကသိကျင်နေကြတယ်ဂျူပေမဲ့သူတွေကလည်းငါရဲ့လက်မင်းဆိုင်ကိုသိကျင်နေကြတယ်အကျင့်ပြတ်ခြားစားမှုကလည်းငါနှိမ်နေမှကိုကြောက်နေတယ်လို့ပြောဆိုလိုက်ချိန်မှာပဲဒေါက်တာအဝါစာတီကစက်ထရာကိုတိုက်ခိုက်ဖို့ကြိုးစားခဲ့ပေမယ့်တမ်းမာပြီးအပြင်းလွန်းတဲ့စက်ထရာရဲ့တိုက်ခိုက်မှုတွေကိုသာခံနေခဲ့ရရှာပါတယ်စက်ထရာကဒေါက်တာအဝါစာတီကိုစိတ်ရှိလက်ရှိတိုက်ခိုက်ရိုက်နှက်လိုက်မိန်ကလေးရှိတဲ့ပြုတ်ချသွားခဲ့ရတဲ့လေကတိတွေပေါ်ကိုပဲဒေါက်တာအဝါစာတီကိုတိုးချပစ်ခဲ့ပါတယ်ဦးကောင်းတဲ့လေကတိတွေရိုက်မိသွားခဲ့တဲ့ဒေါက်တာအဝါစာတီကိုသူထိုင်တဲ့ဆေးရုံကိုစက်ထရာကထမ်းခေါ်သွားခဲ့တဲ့အခါစီယုံဆောင်လုံကြုံကြီးကဒီမှာဆရာဝန်တွေကဆန္ဒပြနေကြတာခေါ်လာလဲစီကုတလူရမှာမှမဟုတ်တာသူကိုပုဂ္ဂလိကစီယုံတခုခုကိုသာခေါ်သွားလိုက်ပါလို့ပြောဆိုခဲ့ပါတော့တယ်ဒါကြောင့်စတရာကဒေါက်တာအဝါစာတီကိုစီယုံရှိလမ်းပေါ်မှာပြစ်ချလိုက်ရင်ငါတို့လူအတိုင်းဝိုင်းမှာစကပုံတစ်ခုရှိတယ်ကိုစိုက်ပြောတာကိုကိုကိုယ်တိုင်ကပဲပြန်ရိတ်သိမ်းရတယ်လေမင်းစီကိုရောက်လာမယ်ဆိုတဲ့အရာကရောက်ကိုရောက်လာရတာပဲလို့ပြောဆိုကဖက်ခွာသွားခဲ့ပါတော့တယ်နောက်တည့်ရက်ရင်းစာမျက်နှာတွေထမတော့အချင်းပြက်ချက်စားမှုကိုအဆုံးတန်းနိုင်မယ်ဒီလန်တကူကိုလူသက်သမားကတတ်သိပြသွားခဲ့ကြောင်းတိုင်းပြည်မှာဟီးရိုးသစ်ပေါ်လာပြီးဖြစ်ချောင်းကိုပြောဆိုတင်ဆက်သွားခဲ့ကြပြီဒေါက်တာအဝါစာတီတိတ်ဆုံးသွားပြီးတဲ့နောက်မှာတော့ဒီဆန္ဒပြမှုတွေကိုဘယ်တော့မှသဘောမချခဲ့တဲ့ဒေါက်တာဂျူဒီဆိုတဲ့ဆရာဝန်မလေးကလူနာတွေကိုပြန်လည်စီးကုသပေးနေခဲ့ပါတယ်ဒေါက်တာအဝါစာတီတိတ်ဆုံးခဲ့ရတဲ့ကိစ္စအတွက်အစိုးရကရဲရရှိဘာဒရာကိုစုံစမ်းဖို့တာဝန်ပေးခဲ့ပြီဘာဒရာကလူသားသမားကိုလက်ထိတ်မခတ်နိုင်ရင်ကျွန်တော်ရဲမလုပ်တော့ဘူးလို့သတင်းမီဒီယာတွေကိုပြောဆိုနေခဲ့ပါတယ်။ဒီရက်မှာတော့ဝင်ကြီးချုပ်ဒါဖရာကက်ဆင်ဟာကတမတ်ဖြစ်သူပြည်ရေးဝင်ကြီးစက်ထရာနဲ့လာရောက်တွေ့ဆုံခဲ့ပြီးမင်းရဲ့အဖေဒါတာဆာဟက်ကအချင်းပြတ်မှုကိုအဆုံးသတ်မယ်လို့ကတိပေးထားတယ်။ဒါကြောင့်လဲသူ့ရဲ့ရှိန်ဝါနဲ့လူတွေကငါ့ကိုဝင်ကြီးချုပ်ဖြစ်မဲပေးခဲ့ကြတာ။အချင်းပြတ်ချစားတာကိုနှိမ်နှင်းဖို့ဆိုတာကငါတို့ရဲ့စနစ်နဲ့ပဲဖြစ်ရမယ်။လူသားသမားတယောက်အနေနဲ့မဖြစ်သင့်ဘူး။မင်းအဖေရဲ့ကတိကိုဖြည့်ဆည်းပြီးရွေးကောက်ပွဲမှာထပီးအနိုင်ရအောင်လုပ်ရမယ်လို့ပြောဆိုခဲ့ပြီးသမီးဖြစ်သူရှာမီယာသူ့ရဲ့ပါတီတဲကိုဝင်မလားလို့ပြောဆိုခဲ့တဲ့အခါ
ဇတရာရဲ့ဇနီးဖြစ်တဲ့ရှာမီကအဖေပါတီမှာဆိုရင်အဖေသမီးပဲဖြစ်နေပါဗော။အခုလိုသမီးကတပါတီဆိုတော့အဖေရောယောက်ျားနဲ့ပါအတူတူထိတ်ကိုသွားနိုင်တယ်လေလို့ပြောဆိုခဲ့တာကြောင့်ဘာခင်ဖြစ်သူဝင်းကြီးချုပ်ကသမီးရဲ့သွေးထဲမှာကနိုင်ငံရေးပါနေတာပဲလို့ချီးမွမ်းပြောဆိုနေခဲ့ပါတယ်။ဝင်းကြီးချုပ်ကလွတ်တော်မှာမိပြောခဲ့တဲ့မိန်ကုံးကြောင့်မင်းအဖေကတော့ဓမလုံကနေဂုံယူနေပါပဲလို့ချီချူပြောဆိုခဲ့ပါတယ်။အဲဒီနောက်ဝင်းကြီးချုပ်ကကုမာဖြစ်နေခဲ့တဲ့စတရာရဲ့မိခင်ကိုချင်းစိတ်မကောင်းလို့ဖြစ်ကသူတနေ့နိုးလာခဲ့ရင်မင်းအဖေဒါတာဆာရက်ကိုငါမကယ်နိုင်ခဲ့တာကိုပြောပြီးတောင်းပန်ရမယ်လို့ပြောဆိုခဲ့ပါတယ်။အဲဒီနောက်ဝင်းကြီးချုပ်ကရဲရရှိဘာဒရာကိုခေါ်ယူတွေ့ဆုံခဲ့ပြီးမင်းရဲ့လုံနိုင်စွမ်းကိုအထင်သေးလို့မဟုတ်ဘူးဘာဒရာဒီလူသက်သမားကိုဖမ်းဖို့ဆိုတာအကောင်းဆုံးလူတွေလိုအပ်တယ်လို့ပြောဆိုခဲ့တာကြောင့်ရဲရရှိဘာရာကဆရာဘသူကိုခေါ်ချင်တယ်ဆိုတာကျွန်တော်သဘောပေါက်ပါတယ်။ဒါပေမဲ့သူကအမိတ်မနာခံတဲ့အတွက်အချိန်ပေါင်းများစွာအပြောင်းရွှေ့ခံရတဲ့အရာရှိမဟုတ်လားလို့ပြောဆိုခဲ့တယ်ခါ။ဝင်းကြီးချုပ်ကလူသက်သမားကဒီလောက်နဲ့ရက်သွားမယ်လို့မင်းထင်နေလား။လီပြေဆိုတာမုံတိုင်းဖြစ်လာဖို့အချိန်သိမ့်မကြဘူး။အဲ့တော့ငါတို့ကအဲ့ဒီမုံတိုင်းကိုဖျက်ဆီးနိုင်ဖို့ကြောက်တုံးလိုတယ်လို့ပြောဆိုခဲ့ပါတော့တယ်။နေရာတစ်ခုမှာတော့မိန်းကလေးတစ်ယောက်ကိုအနိုင်ကျင့်စော်ကားနေတဲ့လူရဲကားတွေကိုရဲရရှိတစ်ယောက်ကဝင်းရောက်တိုက်ခိုက်နေခဲ့ပြီးအဆိုပါရရှိရဲ့နာမည်က Inspector GRS ဆိုသူဖြစ်ပြီးသူကဗီဒီအေးဝင်းကြီးစက်ဒရာနဲ့ရုပ်ချင်းတထေရတဲ့ကိုတူညီနေခဲ့သူလည်းဖြစ်ပါတယ်။ရက်ကထောင်ထောင်မောင်းမောင်းချက်ခိုင်တန်စွမ်းတဲ့ခန္ဓာကိုယ်နဲ့မတရားတာကိုမြင်လက်ပိုက်ချိနေတဲ့ Inspector G ဟာတိုက်ခိုက်ရေးမှလည်းထူးချွန်ထက်မြက်ပြီးရိုးသားတဲ့ရဲရရှိတစ်ယောက်လည်းဖြစ်ပါတယ်။တကယ်တော့Inspector G နဲ့ပြည်ထရေးဝင်ကြီးစက်ဒရာတို့ကမွာညီကိုရေဖြစ်ကြပြီးစက်ဒရာက G ထက်2မိနစ်စောပြီးမွေးတဲ့အကူလည်းဖြစ်ပါတယ်။လွတ်တော်ရှိမှစက်ဒရာနဲ့ G တို့ညီကိုကိုတွေ့မြင်လိုက်ရတဲ့ဝင်ကြီးချုပ်ကဒေါက်တာဆာဟက်ရဲ့လက်ယုံနှစ်ယောက်ပဲ။တယောက်ကဥပဒေကိုရေးဆွဲသူနောက်တယောက်ကဥပဒေကိုကာကွယ်တဲ့သူလို့သူတို့ညီကိုနှစ်ယောက်ကိုချီးကျူးပြောဆိုခဲ့ပြီးဝင်ကြီးချုပ်ကအခုတော့ဥပဒေကိုချိုးပေါက်ပြီးလူတွေကိုတတ်နေတဲ့သူကိုဖမ်းဖို့ချိန်ကြပြီလို့ပြောဆိုခဲ့တဲ့အခါ G ကသူနောက်ထပ်လူတွေထပ်တက်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူးလို့ဝင်ကြွားစွာနဲ့ပြောဆိုခဲ့ပါတယ်။ဂျီတယောက်လူသက်သမားကိုဖမ်းဆီးဖို့တာဝန်စားကြတဲ့နေ့မှာပဲလူသက်သမားဖြစ်တဲ့အကိုဖြစ်သူစက်ထရာကဖုန်းနဲ့အတန်ကိုဖြတ်ကာဆက်သွယ်လာခဲ့ပြီ။ငါကမီးရှာနေတဲ့လူသက်သမားပဲလို့ပြောဆိုမိတ်ဆက်ခဲ့တဲ့အခါဂျီကရာဇဝဲသားတိုင်းကဥပဒေကိုသူတို့စိတ်ကြိုက်ချေလေလို့ရမယ်လို့ထင်နေကြတယ်လို့ပြောဆိုခဲ့တဲ့အခါစက်ထရာကအချင်းပြက်ချစားတဲ့ရာဇဝဲသားတိုင်းကကြောက်စရာကောင်းတဲ့တိတ်ဆုံးခြင်းနဲ့ပဲအဆုံးသက်ရလိမ့်မယ်လို့ပြောဆိုခဲ့တာကြောင့်ဂျီကမင်းကိုဖမ်းဖို့ငါ့အတွက်ရဲတွေအများကြီးမလိုဘူး။ငါတယောက်ထဲနဲ့တင်မင်းကိုဖမ်းဖို့လုံလောက်တယ်လို့ပြောဆိုခဲ့တာကြောင့်ဇတရာကမင်းကိုကပြည်ထရေးဝင်ကြီးလို့ကြားတယ်။သူစူးစမ်းခဲ့တဲ့အချင်းပြက်ချစားမှုတိုက်ဖြတ်ရေးမူကြမ်းကအောင်မြင်ခဲ့လို့လား။အမှန်တရားကိုလူချင်းရင်အခုရေးဆွဲထားတဲ့နိုင်ငံရေးစနစ်နဲ့တိုက်လို့မရဘူး။အဲ့ဒါကတော့တည်ရင်မြေကြီးရှင်ရင်ရွှေတိဆိုတဲ့ထုံးကိုနှလုံးမူပြီးလှုပ်ဆောင်ပါရမယ်။ဥပဒေအတိုင်းသွားလို့မရမှာတော့ရတဲ့နီးနဲ့သွားရတာပေါ့လို့ပြောဆိုခဲ့တယ်ခါမင်းရဲ့အုတ်ကူတွဲမင်းအသင့်ပြင်ထားတဲ့နဲ့ငါတို့ရာရှိတွေအုတ်ထုတ်မှာပါတဲ့အရှောကာတစိုက်ကိုတိုင်နေပြီးတော့တစ္ဆာဆိုတဲ့မင်းကိုမတားနိုင်ဘူးဆိုရင်ငါလူကိုစွန့်လွတ်လိုက်မယ်လို့ပြောဆိုချိန်ဝါခဲ့ပါတယ်ဒီရမှာတော့အစိုးရစေယုံတစ်ခုကိုအစာစိတ်တဲ့နဲ့ကလီငယ်တွေများစွာအရေးပေါ်ရောက်ရှိလာခဲ့တာကြောင့်ဆရာဝန်မလေးဂျူတီယာကလီငယ်တွေရဲ့အသက်ကိုကယ်တင်ပေးနိုင်မှုအပြင်းထန်ကြိုးစားကုသနေခဲ့ရရှာပါတယ်ဒေါက်တာဂျူတီကကလေးတွေအားလုံးတပုံစံနဲ့ဖြစ်တာဆိုတော့ဘလို့ဖြစ်တာလဲလို့မင်းပြန်ခဲ့တဲ့အခါကလေးမိဘတို့ကအားလုံးကအန်ဂျူမန်အစ္စလမ်အစိုးရအကြောင်းကဖြစ်ကြောင်းအစိုးရအကြောင်းမှာအစာစားကြရင်အစိတ်သင့်သွားကြတာပဲလို့ပြောဆိုခဲ့ပါတယ်။ဇေယုံကိုရောက်လာခဲ့ကြတဲ့ကလေးငယ်လေးတွေရဲ့ခြေနေကဆိုးရွားနေခဲ့ပြီ။အောက်ဆီဂျင်ကလည်းကျဆင်းနေခဲ့တဲ့ပြင်ဇေယုံမကလည်းအောက်ဆီဂျင်ပြတ်တောက်နေခဲ့တာကြောင့်ဒေါက်တာဂျူတီကဇေယုံအုပ်ကြီးကိုပြောပြကူညီတောင်းခဲ့ပေမဲ့ဇေယုံအုပ်ကြီးကတော့အရေးကြီးဖုန်းလာနေတဲ့ဟန်ဖြင့်မတိကျိုးကျုံပြုတ်သွားခဲ့ပါတယ်။ဒါကြောင့်ဒေါက်တာဂျူတီကကလီးတွေရဲ့တက်ကိုကယ်တင်နိုင်မှုလက်နဲ့ဖြင်းရတဲ့လေပြုံကိုအသုံးပြုခဲ့ပြီးမှဒဏ်ရာပြင်းထန်လုံနာကြောင့်အစာစိတ်တင့်ခဲ့ကြတဲ့ကလီးငယ်ယောက်40ကျော်ဟာအသက်သေဆုံးခဲ့ကြရပါတော့တယ်။အစိုးရဆေးရုံမှာအောက်ဆီဂျင်လုံလောက်မှုမရှိလို့ကလီးငယ်ယောက်40ကျော်သေဆုံးခဲ့ရတဲ့တဲ့ရင်ဟာဤသူတွေကြားမှာအတော့ကိုတုံလုံးရိုက်ခတ်သွားခဲ့ရပါတယ်။နောက်တစ်ရက်ဗလီကျောင်းဒီမှာပြင်ဆင်ထားတဲ့ကလီးငယ်လေးတွေရဲ့ရုပ်လောင်းတွေရှိရကိုပြည်ထရေးဝင်ကြီးစက်ထရာနဲ့ဇနီးဖြစ်သူတို့ကလာရောက်ကြည့်ရှုခဲ့တဲ့အခါဒေါသထွက်နေတဲ့တိတ်ဆုံးသူကလေးငယ်လေးတွေရဲ့ဖခင်တွေကစက်ထရာအပြစ်မဲ့တဲ့ကလေးလောင်းတွေကိုချစ်ပြီးဟန်ဆောင်မျက်ရည်ကျပြအောင်မလို့လားမင်းတို့တွေရဲ့နိုင်ငံရေးအတွက်နောက်ရကြရင်ငါတို့ကိုအိန္ဒိယနိုင်ငံသားဆိုပြီးတတ်သိပြကားအောင်မယ်အခုလဲမင်းရဲ့နိုင်ငံရေးအတွက်ဒီကိုလာခဲ့တာပဲမဟုတ်လားကလေးတွေကိုတတ်တဲ့တရားခံကလည်းမင်းတို့ရဲ့ပါတီကပဲလို့ပြောဆိုကစက်ထရာနဲ့ဇနီးတွေတို့ကိုတိုက်ခိုက်ဖို့ကြိုးစားခဲ့တာကြောင့်တိတ်ဆုံးသူကလေးငယ်တွေရဲ့မိခင်တွေကသူတို့ရဲ့ခင်ပွန်းတွေကိုတားဆီးလိုက်ရင်ဝင်ကြီးဖြစ်သူစက်ဒရာကျမတို့ရှင့်ရဲ့တနာမှုကိုမလိုချင်ဘူးကျမတို့လိုချင်တာကတရားမျှတမှုပါပဲ
အဲ့ဒါကိုရှင်းလုပ်ပေးနိုင်မလားတကယ်လို့ရှင်းလုပ်ပေးနိုင်နေဆိုရင်ကျမတို့အားလုံးရှင်းကိုကောင်းချီးပေးမယ်တကယ်လို့ရှင်းမလုပ်ပေးနိုင်ဘူးဆိုရင်လည်းရှင်းကိုကာကွယ်ပေးဖို့အလားရှင်မျက်စီမှာဆူတောင်းပေးမှာပါလို့ပြောဆိုခဲ့ပါတယ်နောက်တည့်ရက်ပါတီစည်းဝေးပွဲတစ်ခုမှာတော့အေးလူလူလက်ဖက်ရည်တောင်းမုတ်စားလုံနေကြတယ်ဝင်းကြီးပရာဆန်နဲ့ထရီပါတီတို့ဟာစတရာကကလေးတွေစိတ်တင်ရတာကခမည်းကြီးတင်သွင်းတဲ့အစားတောက်တွေကြောင့်ပဲပရာဆန်မဟာတမဂန်ဒီစေယုံတို့အောက်ဆီဂျင်တွေကိုလည်းခမည်းတို့ကကုမ္ပဏီအကြီးကြီးတွေကိုပေးလိုက်တယ်မဟုတ်လားခမည်းတို့ကြောင့်ပြစ်မဲ့တဲ့ကလင်းငယ်အယောက်40တည်သွားခဲ့ရပြီဒါတောင်ခမည်းတို့ကလက်ဖေးရည်တောင်းမုတ်စားပြီးနီးနိုင်ကြသေးတယ်ဟုတ်လားလို့ဖြစ်တင်ပြောဆိုခဲ့တဲ့အခါပရာဆက်ကမင်းကကလေးတွေတည်လို့ဂိူတာတက်ပြနေတာလားမင်းရဲ့ပါတီတည်မြဲဖို့အဲ့ဒီကလေးတွေနဲ့ဘာသာတူလူမျိုးတွေစီကဘဲများဆုံးရထားတာဆိုတော့အခုတော့မင်းအတွက်မဲရည်အတွက်40ကျော်ရောသွားတာပေါ့လို့တာဝန်မဲ့စွာပြောဆိုလာခဲ့တာကြောင့်စတရာကခမည်းကိုဝင်းကြီးနေရာကနေထုတ်ပယ်တယ်လို့ပြောဆိုခဲ့တဲ့အခါဒီပါတီကနေပါအောင်စတရာမီးပြည်တဲ့ဤဝင်ကြီးဖြစ်လာတဲ့ဆိုတာကငါတို့ရဲ့ထောက်ခံမှုကြောင့်ဆိုတာမိသွားပြီလားငါတို့ထွက်လိုက်တာနဲ့ပါတီတစ်ခုလုံးကငါတို့ရဲ့နောက်ကိုလိုက်လာမှာနော်ငါတို့မှမင်းကိုဖြုတ်ချနိုင်တယ်အင်အားရှိတယ်ဆိုတာမမိပါနဲ့လို့ပြောဆိုခဲ့တာကြောင့်ဇတရာလည်းဘာမှမတတ်တာတော့ပဲအစည်းအဝေးခန်းမတွေကနေထွက်သွားခဲ့ပါတော့တယ်အစိုးရညမှာပဲဝင်ကြီးပရဆက်နဲ့ထရီပါတီတို့ကအစိုးရစီးရုံဖြစ်သူနဲ့တွေ့ဆုံခဲ့ပြီးအကြံကောင်းလိုက်တာဒေါက်တာဆရာဝန်တွေစနတ်ပြတဲ့ကိစ္စကြာဆုံးသွားတော့ရောဘာဖြစ်လဲအခုလဲအောက်ဆီဂျင်မလုံလောက်လို့ကလင်းငယ်တွေအများကြီးသိဆုံးနေဆိုတဲ့သတင်းကြောင့်အစိုးရစေယုံတွေကတိကျပေါ့နာမည်ပြတ်ပြီပဲဒီတစ်ခေါက်တော့ငါတို့ပူးပေါင်းတာအောင်မြင်သွားပြီနောက်ဆိုပုတ်ကလီကရှန်ကာပရာဆက်စီးဝါလုပ်ငန်းကြီးကအောင်မြင်လာတော့မှလို့ပြောဆိုကသဘောကျနေခဲ့ပါတော့တယ်အစိုးရညမှာပဲဝင်းကြီးပရာဆက်နဲ့ထရီပါတီတို့ပြန်သွားခဲ့ကြချိန်မှာပဲစေယုံအုပ်ကြီးဟာလူတစ်ယောက်ရဲ့တိုက်ခိုက်မှုကြောင့်အထက်မြင့်တစ်ခုကနေပြုတ်ကျသိဆုံးသွားခဲ့ရပါတယ်ဒီချိန်ထဲမှာပဲအစိုးရသတင်းကိုကြားလိုက်ရတဲ့ပရာဆက်နဲ့ထရီပါတီတို့ရဲ့လုံခြုံရေးရာရှိတွေကသူတို့မောင်းနေတဲ့ကားကိုပြန်လဲဖို့ကြိုးစားနေခဲ့ချိန်မှာပဲသူတို့မောင်းနေလာတဲ့ကားပေါ်ကိုလမ်းမီတိုင်တစ်ခုကလဲချလာခဲ့ပြီးလုံခြုံရေးရာရှိတွေကမိမျောသွားခဲ့ကြပါတယ်။အစိုးရအချိန်မှာပဲဟူဒီနဲ့ရောင်ဝတ်စုံနဲ့စက်ထရာကရုတ်တရက်ရောက်ရှိလာခဲ့ပြီးဘရာဆန်နဲ့ထရီပါတီတို့ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးကလေးငယ်ရောက်40ကျော်အစာစိတ်တင်ပြီးတည်ဆုံသွားခဲ့တဲ့နေရာကိုခေါ်ဆောင်သွားခဲ့ကအခေါင်းတစ်ခုနဲ့အောက်ဆီဂျင်နှအိုးကိုအဆင့်သင့်ပြင်ဆင်ထားခဲ့ပါတယ်။အဲ့နောက်စတရာကဘရာဆက်နဲ့ထရီပါတီတို့ကိုအကောင့်တစ်ခုစီမှာဝင်ရောက်ထိုင်စေခဲ့။အပြစ်ကင်းတဲ့ကလေးတွေကသူတို့နောက်ဆုံးစားရမယ့်အစာဆူတာကိုမသိရှိပဲစားခဲ့ကြရတယ်။ငါကတော့မင်းတို့ကိုအတီးပေးမယ်။မင်းတို့ရဲ့ရှေ့မှာရှိတဲ့အစာဆာတွေကမင်းတို့အတွက်နောက်ဆုံးညစာပဲ။အဲ့ဒါကိုအခုစားရမှာကခမားတို့နှစ်ယောက်ပဲလို့ပြောဆိုခဲ့တဲ့အခါထရီပါတီကမိုးတန်ကြီးနဲ့ငါတို့ရဲ့အပြစ်တွေကိုတီးပါပြီ။အဲ့ဒီတော့ငါတို့ရဲ့အပြစ်တွေကိုဝန်ခံပါမယ်။မင်းငါတို့ကိုနှုတ်ထွက်စေချင်တယ်ဆိုရင်လေငါတို့တွေနှုတ်ထွက်ပေးပါမယ်လို့တောင်းပန်ခဲ့တဲ့အခါစတရာကနှုတ်ထွက်ရမှာပါအခုလေခမည်းတော်နှစ်ယောက်လူဘွားကြီးကနေနှုတ်ထွက်ရတော့မယ်လို့ပြောဆိုနေခင်အစိတ်ထဲထားတဲ့အစားတောက်တွေကိုတယောက်ကိုတယောက်ခုံကျွေးခိုင်းခဲ့တာကြောင့်ရာဆန်နဲ့ထရီပါတီတို့လည်းမတက်တာတဲ့အဆုံးစားတောက်လိုက်ကြရပါတယ်အဲ့နောက်အစားစိတ်သိမ့်ပြီးအသက်ရှူရာခက်ခဲလာခဲ့ချိန်မှာပဲစတရာကကလေးတွေလိုပဲခမည်းတော်ကိုလည်းအခွင့်ရေးတော့ပေးမယ်ခမည်းတော်ရဲ့ရှေ့မှာရှိနေကြတဲ့အောက်ဆီဂျင်အိုးတွေကမဟာမဂန်ဒီစေယုံကအိုးတွေပဲအဝါသာရှူလိုက်ကြလို့ပြောဆိုခဲ့တဲ့အခါဘရာဆက်ကအထဲမှာဘာအောက်ဆီဂျင်မှမပါတာငါတို့တွေကဘလူးရှူရမလဲလို့ပြောဆိုလာခဲ့တာကြောင့်ဇတရာကဟုတ်လားဒါဆိုရင်လဲစိတ်မပူပါနဲ့နောက်ထပ်အခွင့်အရေးတစ်ခုရှိပါသေးတယ်လို့ပြောဆိုခဲ့ကလက်နဲ့ညှိရတဲ့လေးပြုံတစ်ခုကိုပြစ်ပေးခဲ့ပါတယ်ဇတရာကကလေးတွေရဲ့မိဘတွေကဒါကိုသုံးပြီးတော့ကဲခဲ့ကြတာပဲခမည်းတော်လည်းကိုကိုကိုခဲ့ကြပြီတော့လို့ပြောဆိုနေခဲ့ချိန်မှာပဲဘရာဆက်နဲ့ထရီပါတီတို့ဟာအသက်ရှူချက်ပြီးတည်ဆုံသွားခဲ့ရပါတော့တယ်။ဝင်းကြီးတွေဖြစ်တဲ့ဘရာဆက်နဲ့ထရီပါတီတို့ရဲ့တည်ဆုံခဲ့မှုကတော်တော်ကိုစိတ်ပြက်စေခဲ့ပေမဲ့ပြည်သူတွေကတော့မကောင်းတဲ့သူတွေတည်ဆုံခဲ့ကြတာဆိုပြီးအောင်ပွဲခံနေခဲ့ကြပါတယ်။ဒီရခန်ကိုဖမ်းဖို့ကြိုးဝါထားခဲ့တဲ့အင်စပက်တာကြီးကတော့လူသားသမားကိုဖမ်းမမိနိုင်သေးတာကြောင့်အလုရှုပ်နေခဲ့ပါတယ်။ဒီရကလေးတွေအတွက်ကုသဆောင်မှာလုံအားပေးနေတဲ့ဇနီးတဲ့ရှာမီထံကိုရောက်ရှိလာခဲ့တဲ့စက်ထရာနဲ့စီယုံကိုရောက်လာတဲ့ညီဖြစ်သူအင်စပက်တာဂျီတို့ဆုံတွေ့ခဲ့ကြပြီရှာမီကဂျီနင်းဒီကိုဘလို့ရောက်လာတာလဲလို့မေးမြန်းခဲ့တဲ့အခါဂျီကလူသားသမားကိုအတီးပြူပေးနိုင်မယ်ဝင်းကြီးပရာဆက်တို့ရဲ့လုံချုံရေးရာရှိကမသိသေးဘူးအခုသူသတိပြန်ရလာပြီလို့ကြားတယ်ဒါကြောင့်သူ့ကိုတွားချိမလို့ပါလို့ပြောဆိုခဲ့တာကြောင့်စက်ထရာကလူသားသမားဘယ်သူလဲဆိုတော့သူကပြောပြနိုင်ပါလားငါလဲစိတ်ဝင်စားတယ်ငါလဲလိုက်ခဲ့မယ်လို့ပြောဆိုခဲ့တာကြောင့်ဂျီကလည်းအခုဖြစ်သူကိုခေါ်ဆောင်သွားခဲ့ပါတယ်ဒါကိုရဲရရှိဘာဒရာကတော့သဘောမချခဲ့ပါဘူးအဲဒီနောက်သူတို့တွေကစေယုံမှာသတိပြန်ရလာတဲ့လုံချုံရေးရရှိမနူဟာစင်းထံကိုတွားရောက်ခဲ့ကြပြီရဲရရှိဘာဒရာကမင်းလူသားသမားကိုတနည်းညာကမြင်လိုက်ရတယ်မဟုတ်လားလူသားသမားရဲ့ပုံသဏ္ဍာန်နဲ့အရှံပေါင်းမှတ်မိတာအကုန်ပြောပြစမ်းပါလို့မင်းမြန်ခဲ့တဲ့အခါမနူဟာစင်းက
ပြည်ထောင်ဝင်ကြီးဆက်ဒရာနဲ့အင်စပက်တာဂျီရိုကိုတလဲစီကြည့်နေသူဘာမှမမြင်ခဲ့ကြောင်းဘာကူမှလည်းမမှတ်မိတော့ကြောင်းပြောဆိုခဲ့တာကြောင်းအရာရှိဘာဒရာဟာစိတ်ပြတ်သွားခဲ့ရပါတယ်ဆက်ဒရာကလူသက်သမားကညံကောင်းတာပဲသူကိုမမှတ်မိအောင်လဲလှုပ်သွားတယ်တော့လို့ပြောဆိုခဲ့တယ်ခါဂျီကလူသက်သမားကညံကောင်းရုံနဲ့ဘယ်ဟုတ်မလဲထက်လဲထက်မြတ်တယ်မဟုတ်ရင်ကျွန်တော်ကိုဖုံးဆက်ပြီးစင်ခေါ်ရဲမှာမဟုတ်ဘူးဒါပေမဲ့စိတ်ချပါကျွန်တော်ကသူ့ကိုဖမ်းရင်ဖမ်းမဟုတ်ရင်အသေးပြတ်တတ်မှာပါလို့ပြောဆိုခဲ့ပါတော့တယ်တရသတင်းမီဒီယာတွေကဝင်းကြီးချုပ်ဘရာကတ်စင်ဟာဦးစီးဖွင့်လှစ်ပေးခဲ့တဲ့လက္ခဏိုးရဲ့ကုန်းဆောင်ဂွန်တီနာကတရားကြီးကြိုးကျသွားခဲ့ကြောင်းနဲ့တရားကြိုးကျမှုကြောင့်ပြည်သူတွေအသက်ပေါင်းများစွာဆုံးရှုံးခဲ့ရပြီးအဆိုပါတရားကိုဆောက်လုပ်ခဲ့တဲ့သူဂျိုးရှိဆောက်လုပ်ရေးပန့်ရှင်မန်ကာလေဂျိုးရှိကသတင်းမီဒီယာတွေနဲ့တွေ့ဆုံခဲ့တဲ့အချိန်မှာတော့အဆိုပါဖြစ်ရပေါ်သူတို့မှာတာဝန်မရှိကြောင်းပြည်သူတွေဂယုမဆိုင်သွားလာလို့ဖြစ်ရတာဖြစ်ကြောင်းတာဝန်မဲ့စွာပြောဆိုခဲ့ပါတယ်သတင်းမီဒီယာအချို့ကဒီတရားကိုဆောက်တော့ကအရေးသွေးမမီတဲ့ဗီလက်မြေတွေကိုတုံးနေဆိုတဲ့ဆွဆွဲချက်တွေပေါ်မှာရောဗာများပြောကျင်ပါတယ်လို့မိမြက်ခဲ့တဲ့အခါမန်ကာလေဂျိုးရှိကအဆူပါဆွဆွဲချက်တွေကအခြေမြင့်မရှိကြောင်းငင်းဆန်သွားခဲ့ပါတယ်။ဒါကြောင့်ရဲတပ်ဖွဲ့ကရဲရရှိဘာဒရာကမစ္စတာဂျိုးရှိခမည်းကလူသက်သမားရဲ့နောက်ထပ်ပြစ်မှတ်ဖြစ်လာနိုင်တယ်လို့သတိပေးပြောဆိုခဲ့တဲ့အခါမစ္စတာဂျိုးရှိကကျွန်တော်ရဲ့သားလက်ထပ်ဖွဲ့ကမနှက်ဖြန်လေအခန့်ဘွဲကိုတပတ်ခါကြာရင်လုံးမလို့ပြောဆိုခဲ့တာကြောင့်အင်စပက်တာဂျီကခမည်းလုဆရာရှိတာသာလုပ်ပါလူသက်သမားကမဖိတ်ပဲမင်္ဂလာပွဲကိုရောက်လာခဲ့မယ်ဆိုရင်လေမင်္ဂလာပွဲမပြီးခင်သူ့ကိုတတ်ကြတာပေါ့လို့ပြောဆိုခဲ့ပါတယ်။မစ္စတာဂျိုးရှိကသူ့သားရဲ့မင်္ဂလာပွဲကိုတက်ရောက်ပေးနိုင်မလားလို့ပြည်ထရေးဝန်ကြီးဖြစ်သူဆက်ဒရာကိုဖိတ်ကြားခဲ့တဲ့အခါမှာတော့ဆက်ဒရာကလည်းလက်ခံပေးခဲ့ပါတယ်။နောက်တရက်မစ္စတာဂျိုးရှိရဲ့သားဖြစ်သူမင်္ဂလာပွဲကိုတော့ပြည်ထရေးဝန်ကြီးဆက်ဒရာနဲ့ဇနီးဖြစ်သူတို့ကတက်ရောက်လာခဲ့ကြပြီးအင်စပက်တာဂျီကလည်းမင်္ဂလာပွဲထဲမှာအထူးဧည့်သည်ဖြစ်ရှိနေခဲ့တယ်လို့ရဲရရှိဘာဒရာနဲ့အဖွဲ့ကလည်းတိကျစောင့်ချက်နေခဲ့ကြပါတယ်။သိမ့်မကြခင်မှာပဲမင်္ဂလာပွဲအတွင်းမိတွေမှောင်ချသွားခဲ့ရပြီးလူတွေအားလုံးလည်းရုပ်ရုပ်တဲတဲဖြစ်သွားခဲ့ကြပါတယ်။တောင်းကြမှာတော့မင်္ဂလာပွဲကမိတွေပြန်လည်လာခဲ့ချိန်မှာတော့ဂျူရှီဆောက်လို့ရေးပန်းရှင်မန်ကလည်းဂျူရှီတယောက်ကတော့မင်္ဂလာပွဲတွေကနေဖြောက်သွားခဲ့ရပါတယ်။အချိန်ထဲမှာပဲအနက်ရောင်ဟူဒီကိုဝတ်ဆင်ထားတဲ့လူတယောက်ကဂါဒစီကိုအပြင်းပေါင်းနဲ့တွားခဲ့တာကိုတွေးလိုက်ရတဲ့အင်စပက်တာဂျီကကားပေါ်ကိုပြေးလွှားခုန်တက်လိုက်ရင်ကားမောင်းနေတဲ့လူသက်သမားကိုတိုက်ခိုက်ခဲ့ပေမယ့်လူသက်သမားကတော့ရဲတွေတားဆီးထားတဲ့တားဆီးတွေကိုကြော်ဖြတ်တိုက်ခိုက်ပြီးမောင်းပြေးသွားခဲ့ပါတော့တယ်။ကားပေါ်မှာမစ္စတာဂျူရှီလည်းပါသွားခဲ့ပြီးဆက်ဒရာကဂျူရှီပိုင်ဆိုင်တဲ့ဗီလက်မြေစက်ယုံကြီးတဲ့ကိုခေါ်ဆောင်သွားခဲ့ပြီးတပ်ဖြတ်မဲ့လုဆောင်နေခဲ့ချိန်မှာပဲအင်စပက်တာဂျီကစက်ယုံကြီးတဲ့ကိုရောက်ရှိလာခဲ့ပြီးအကူဖြစ်သူဆက်ဒရာကိုတနက်နေ့ချိန်ရွယ်ထားခဲ့ပါတယ်။မစ္စတာဂျူရှီကသူ့ကိုကဲတင်မဲ့အင်စပက်တာရောက်လာခဲ့တာကြောင့်တပြင်းမောကိုချလိုက်စင်ပါပဲအင်စပက်တာဂျီကသူ့ကိုဖြစ်သူကိုချိန်ရွယ်ထားရကနေမစ္စတာဂျူရှီဘက်ကိုတနက်ပြောင်းကိုလှည့်လိုက်ရင်ဂျီကခမည်းကြောင်းအဖြစ်မဲ့တဲ့လူတွေအများကြီးသိဆုံးခဲ့ရတာအခုတော့ခမည်းလည်းပဲလို့ပြောဆိုကညီကိုနှစ်ယောက်ပူးပေါင်းကမစ္စတာဂျူရှီကိုတတ်ဖြတ်လိုက်ကြပါတော့တယ်ဂျီကအကူဖြစ်သူဟာငါတို့ရဲ့ခန္ဓာကိုယ်ထဲမှာဖိရဲ့သွေးတွေစီးဆင်းနေတာပဲမဟုတ်လားလို့ပြောဆိုကတူးနဲ့တူးပွေ့ဖက်ထားလိုက်ကြပါတယ်အဲ့နောက်ညီကိုနူးကလွတ်တော်ဝင်အတွင်းကဖခင်ဖြစ်သူရဲ့ရုပ်ထုကြီးရှိရာကိုသွားကဟိုတိတ်ကသူတို့မိသားစုဘဝလေးကိုပြန်ပြီးတော့တွေးတောမြင်အောင်နေခဲ့ကြပါတယ်။စတရာနဲ့ဂျီရိုရဲ့ဖခင်ဖြစ်သူဒါဒါဆာဟက်ကလဲသမားတူပဲဖြစ်ပြီးမတရားမှုကိုတွန်းလှန်တဲ့သူရဲကောင်းတစ်ယောက်လည်းဖြစ်ပါတယ်။အဆိုပါအချိန်ကလက်ရှိဝင်ကြီးပရက်ကက်စင်ဟာကဒါဒါဆာဟက်ရဲ့တငယ်ချင်းမိတ်ဆွေတူလည်းဖြစ်ပါတယ်။ဒါမှထွားကြပြီးတတိကောင်းတဲ့ဒါဒါဆာဟက်ဟာလဲသမားတွေရဲ့ခေါင်းဆောင်တူဖြစ်တယ်လို့သူမှချစ်ရတဲ့ဇနီးဇူဟာနီနဲ့အတူအမွာသားနှစ်ယောက်ဖြစ်တဲ့ဆက်ဒရာနဲ့ဂျီရိုလည်းရှိနေခဲ့ပါတယ်။ဒါအပြင်ဒါဒါဆာဟက်ကအချင်းပြတ်ချစားတာကိုလည်းအလွန်တရာဘုံတီးသူတယောက်လည်းဖြစ်ပါတယ်။ဒီလိုနဲ့လဲသမားတွေဘက်ကရက်တီခဲ့ရင်သူကအခြေခံလူတန်းစားတွေရဲ့အာကူအာထာယာခေါင်းဆောင်တယောက်ဖြစ်လာခဲ့ရပါတယ်။ဒါဒါဆာဟက်မှာပန်ချာပီလူမျိုးဆာဒရာဆိုတဲ့တငယ်ချင်းတယောက်လည်းရှိပြီးဆာဒရာကသတင်းတောက်တူလည်းဖြစ်ပါတယ်။တရားလူကြီးတွေစကားပြောဆိုနေခဲ့ချိန်မှာပဲဇတရာနဲ့ဂျီရိုကညီကိုချင်းတယောက်ကိုတယောက်အပြင်းထန်တိုက်ခိုက်နေခဲ့ကြတာကိုမြင်လိုက်ရတဲ့လူကြီးမိဘတွေကဝင်ရောက်ဖြန့်ဖြေးပေးခဲ့ကြရပါတယ်။ဒါကိုမြင်တွေ့ခဲ့ရတဲ့ဖခင်ဖြစ်သူဒါဒါဆာဟက်ကမင်းတို့ဘာကြောင့်ရမ်းပြစ်ရတာလဲလို့မီးမြန်းခဲ့တဲ့အခါဇတရာကအဖေနဲ့အမေကတားထက်သူ့ကိုပို့ပြီးတော့ချစ်တာလို့ဂျီကပြောတယ်လို့ပြောဆိုခဲ့တာကြောင့်မိခင်ဖြစ်သူကဒါတို့နှစ်ယောက်စလုံးကအမေရဲ့သားတွေပဲလေ။နှစ်ယောက်စလုံးကိုအတူတူချစ်တာပေါ့လို့ပြောဆိုခဲ့ပြီးဖခင်ဖြစ်သူကလောကကြီးကစစ်မြေပြင်ပဲသားတို့လူတွေကအချင်းချင်းအသာစီးရဖို့ကြိုးစားနေကြတယ်။ငါတို့သာအချင်းချင်းရံဖြစ်နေရင်ရန်သူကအမြဲလိုလိုနိုင်ရနေလိမ့်မယ်။ကိုချင်းချင်းစီလုံးမှာရန်သူကအမြဲတမ်းရှုံးနေလိမ့်မှာမှတ်ထားကြလို့ဆုံးမပေးခဲ့တဲ့စကားဆက်ဒရာနဲ့ဂျီရိုရဲ့နှလုံးသားမှာတန်မှုရိုက်ထားခဲ့တယ်လို့စွဲထင်နေခဲ့ပါတော့တယ်။အဆိုပါဖြစ်ဖြစ်ကိုကြည့်ရင်ပ
ရာကက်ဆင်ဟာကသူတို့နောက်ဆိုဘရော့မှာရမ်းမဖြစ်တော့ဘူးထင်ပါတယ်လို့ပြောဆိုခဲ့ပါတယ်။ဒီနေ့ဒါတာဆာဟတ်ဦးဆောင်တဲ့လယ်သမားတွေကလွတ်တော်ရင်းမြစ်ကိုသွားရောက်ခဲ့ကြပြီ။အကျဉ်ပြဲချစားမှုတိုက်ဖြတ်ရေးအတွက်ငြင်းငြင်းစွာဆန္ဒပြခဲ့ကြပါမယ်။အဆိုပါအချိန်ကဝန်ကြီးချုပ်ဖြစ်တာဝန်ယူခဲ့ရတယ်။မစ္စတာရာရှာဝတ်ကရဲတပ်ဖွဲ့ကိုအမိန့်ပေးပြီးလယ်သမားတွေကိုအကြမ်းဖက်နှိမ်နင်းခဲ့ပါတယ်။ဒါကြောင့်ခေါင်းဆောင်ဖြစ်တဲ့ဒါတာဆာဟတ်ကလွတ်တော်ရင်းမြစ်ပေါ်ကိုတက်ကဒီနေ့ဩဂုတ်လ၈ရက်နေ့ဆိုတာငါတို့နိုင်ငံရဲ့လွတ်လပ်ရေးနေ့ပဲ။ဒါပေမဲ့ငါတို့တွေတကယ်ရောလွတ်လပ်ကြရဲ့လား။အကျဉ်ပြဲချစားမှုတွေဌာနဆိုင်ရာတွေကလက်စားမှုတွေကနေလွတ်မြောက်သွားတဲ့တနေ့ကျမှငါတို့ရဲ့လွတ်လပ်ရေးနေ့အဖြစ်ဆင်နွှဲကြမယ်လို့ပြောဆိုရင်ဝန်ကြီးချုပ်မစ္စတာရာရှာဝတ်ရဲ့အဖွဲ့အားခင်ဗျားတို့ကျုပ်တို့ကိုဘလောက်ထိအစွမ်းကုန်တားဆီးမလဲ။ကျုပ်တို့အသက်ကိုတတ်မလား။ကျုပ်တို့ကမရက်ဘူး။ငါတို့ကတိုင်းပြည်ကိုအမေလိုသဘောထားတယ်ငါတို့အမိမေကိုကာကွယ်ဖို့အတွက်ဆိုဘာမဆိုလုံနိုင်တယ်လို့ရရဲတောက်မိန်ကုံးကိုပြောဆိုနေခဲ့ချိန်မှာတော့လူလူတရက်လုံးဟာဒဒါဆာဟတ်ကိုထောက်ခံခဲ့ကြပါတယ်။ဒါကြောင့်လဲဝင်းကြီးရာရှာဝတ်ကဒဒါဆာဟတ်နဲ့တွေ့ဆုံဆွေးနွေးဖို့စီစဉ်ခဲ့ရပါတော့တယ်။ဒဒါဆာဟတ်တယောက်ဝင်းကြီးချုပ်နဲ့တွေ့ဆုံဖို့စီစဉ်ထားခဲ့တဲ့နေမှာပဲတငယ်ချင်းဖြစ်တဲ့သတင်းတောက်ဆာဒါရာဟာအသေးအတန်ဖြစ်ပြီးသွေးတွေအန်နေခဲ့တာကြောင့်ဒဒါဆာဟတ်ကတွားရောက်တွေ့ဆုံခဲ့ပြီးဆာဒါရာကိုစီးရုံကိုပို့ပေးဖို့လှုံ့ဆော်နေခဲ့တာကြောင့်ဒူနာကလူကြီးချုပ်ကဆရာဒါတာကဝင်းကြီးချုပ်နဲ့တွေ့ဖို့ပြောထားတယ်မဟုတ်လားဝင်းကြီးချုပ်လိုက်ဆရာမရှိလို့မဖြစ်ဘူးလို့ပြောဆိုခဲ့တာကြောင့်ဇနီးဖြစ်သူဟာစီနီကဇာဒရာကို"သူမပဲစေးုံလိုက်ပို့လိုက်မယ်စိတ်ပပူပါနဲ့"လို့ပြောဆိုခဲ့ပါတယ်မြို့ထဲမှာလည်းဆန္ဒပြမှုတွေနဲ့အထီးကရုံးတွေကဖြစ်ပွားနေခဲ့တာကြောင့်လူနာဖြစ်တဲ့ဇာဒရာကိုခေါ်ဆောင်သွားခဲ့တယ်ဇူဟာစီနီရဲ့လန်ခီကတော့မဖြောင့်ပြူးခဲ့ပါဘူးတပတ်မှလည်းဒါတာဆိုင်ကဝင်းကြီးချုပ်ရရှဝတ်နဲ့တွေ့ဆုံနေခဲ့ချိန်မှာပဲလေသမားတယောက်ကဝင်ရောက်လာခဲ့ပြီးဆရာဒါတာဆရာရဲ့စနီးစူဟာစီနီနဲ့ဆာဒရာတို့ရဲ့ကအဆီတင်ဖြစ်လို့တယ်။သီလာရှင်လားမသိရဘူးလို့ပြောဆိုလာခဲ့တာကြောင့်ဒါတာဆာဟတ်ကစနီးတဲ့နဲ့ဆာဒရာတို့အတွက်စိတ်ပူသွားခဲ့ပြီးစေယုံကိုလိုက်သွားခဲ့ပါတယ်။တစ်ဖက်မှာတော့ကားမောက်ပြီးသတိလင့်နေတဲ့စူဟာစီနီကိုလူနာဖြစ်တဲ့ဆာဒရာကသူ့ရဲ့ခေါင်းပေါက်ကိုချွတ်ကာစူဟာစီနီကိုကယ်တင်ဖို့ကြိုးစားခဲ့ရင်စေယုံရောက်မှလဲကျသွားခဲ့ရပါတယ်။ဒါတာဆာဟတ်စေယုံကိုရောက်ရှိသွားခဲ့ချိန်မှာပဲစာဒရာကတိဆုံသွားခဲ့ရပြီးဇနီးဖြစ်သူကတော့ဒံယာရီနဲ့သတိလေမိမျောနေခဲ့ရရှာပိုင်ဒါဒါဆာဟတ်ကသွေးထွက်လွန်ပြီးသတိလင့်နေခဲ့တဲ့ဇနီးတဲ့ကိုသွေးလူနေခဲ့နောက်ဆုံးတော့ကိုသွေးတွေမင်းကိုပါပေးနိုင်ခဲ့ပြီလို့ရည်ရွတ်နေခဲ့ချိန်မှာပဲဇေယုံငန်းတဲ့ကိုဒေါက်တာလက်နက်တွေကန်ဆောင်ထားပြီးမျက်နှာကိုအဝတ်စည်းထားသူအချို့ကတိတ်တဆိတ်ဝင်ရောက်လာခဲ့ကြပြီဒါဒါဆာဟတ်ကိုလှုပ်ကြံမှုစူးစားခဲ့တဲ့အခါဒါဒါဆာဟတ်ကဇနီးတဲ့ကိုသွေးလူထားတဲ့လက်တစ်ဖက်ကသွေးလူပိုက်ကိုမဖြုတ်ပြပဲယောက်ျားမပီးတဲ့ကောင်တွေကသာအလုပ်ပြီးဖို့လက်နှစ်ဖက်ကိုလိုအပ်တာတတိရှိတဲ့လူကတော့ငချောက်တွေကိုရင်ဆိုင်ဖို့လက်တစ်ဖက်ရှိုံနေတယ်လုံလောက်တယ်လို့ပြောဆိုကလက်နှက်ကိုင်းလူစုကိုသူ့ရဲ့တံပါတဲ့လက်တစ်ဖက်ထဲနဲ့ပဲပြန်လဲခုခံတိုက်ခိုင်းဇနီးတဲ့ကိုကာကွယ်ပေးနေခဲ့ပါတယ်အဆိုပါအချိန်မှာပဲဇနီးဖြစ်သူစူဟာစီနီကလည်းတတိယတစ်ချက်မရတစ်ချက်ဖြစ်နေခဲ့ပါတယ်ဒါဒါဆာဟဲ့ရဲ့တိုက်ခိုင်းမှုတွေကပြင်းထန်တဲ့ဆိုပေမဲ့အများနဲ့တယောက်ဖြစ်နေခဲ့ရတဲ့အပြင်လက်တစ်ဖက်ကလည်းဇနီးဖြစ်သူရဲ့အသက်ကိုကယ်ဖို့သွေးလူနေခဲ့တာကြောင့်လက်နှက်ကိုင်းတွေရဲ့ဓာချက်တွေကသူ့ရဲ့ခန္ဓာကိုယ်အနှံ့ကိုထိရှာနေခဲ့ပါတယ်။နောက်ဆုံးမှာတော့ဇနီးတဲ့စူဟာစီနီကသတိပြန်ရလာခဲ့ပြီးမျက်လုံးတွေပွင့်လာခဲ့ချိန်မှာပဲခင်မုန်းဖြစ်သူကလှုပ်ကြံခံနေခဲ့ရတာကိုတွင့်ပြင်သွားခဲ့ပြီးထိတ်လန့်တကြားဖြစ်ကကိုမဝင်သွားခဲ့ရတာလည်းဖြစ်ပါတယ်။ဒါဒါဆာဟက်လဲကျသွားခဲ့ချိန်မှာတော့အခန်းထဲကိုပရာကက်ဆင်ဟာကဝင်ရောက်လာခဲ့ပေမဲ့ဒါဒါဆာဟက်ကတော့တိတ်ဆုံးနေခဲ့ပြီဖြစ်တယ်လို့စူဟာစီနီကလည်းငြိမ်သက်သွားခဲ့ပါတော့တယ်။အဲဒီနောက်ပိုင်းပရာကက်ဆင်ဟာကလူထုဟာဒါဒါဆာဟက်နဲ့ညီကိုတွေကြာဆုံးခဲ့ရတဲ့သူတစ်ဆက်ချင်းစီတိုင်းနဲ့အဆက်ပါတီကိုထောက်မယ်။ရွေးကောက်ပွဲမှာဝင်ပြိုင်ပြီးဒါဒါဆာဟက်ရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးမယ်လို့ကြွေးကြော်ခဲ့တယ်လို့ဗမာလဲဒါဒါဆာဟက်တည်ဆုံးတာကဝင်ကြီးရာရှဝတ်ကြောင့်ဆိုတဲ့ဆွဆွဲချက်တွေနဲ့အတူလူလူကသူ့ကိုနှုတ်ထွက်ပေးဖို့တောင်းဆိုခဲ့ကြပါတယ်။အဲဒီနောက်ပိုင်းမှာတော့ဘရာကက်ဆင်ဟာနဲ့သူ့ရဲ့ပါတီအစ်စ်ဖြစ်တဲ့အဆက်ပါတီဟာနိုင်ငံရေးမှာအောင်မြင်ခဲ့ပြီးအစိုးရဖွဲ့နိုင်သွားခဲ့ပါတယ်။လွတ်တော်ရှိမှာတော့ဒါဒါဆာဟက်ရဲ့ရုပ်ထုကြီးကိုဘရာကက်ဆင်ဟာကအမတ်တရထုလုပ်ပေးခဲ့ပါတယ်။ဒါဒါဆာဟဲ့ရဲ့ပုံအေးကိုတုံးချပြီးပရာကက်ဆင်ဟာကဝင်းကြီးချုပ်ဖြစ်လာခဲ့ရတာလည်းဖြစ်ပါတယ်။ဖာကင်ရဲ့ရုပ်ထုကြီးကိုချင်းအတွင်းနဲ့ချဲ့မိခဲ့ကြတဲ့ညီကိုနှစ်ယောက်နဲ့ဇဒရာကအဖေဖြစ်စေခြင်းခဲ့တယ်လို့တားတို့ညီကိုတွေစီလုံးပြီးတိုက်ခိုက်မယ်အဖေလို့ပြောဆိုခဲ့ပြီးညီဖြစ်သူဂျေးကလည်းအဖေစတင်ခဲ့တဲ့အိမ်မက်ဖြစ်တဲ့လွတ်လပ်ရေးအစ်စ်ဆိုတာကိုကျွန်တော်တို့ရအောင်ယူပြပေးပါမယ်လို့ပြောဆိုနေခဲ့ခြင်းပါပဲ။အရှေ့ရစီကရောင်းနေတန်းလာခဲ့တာကြောင့်ညီကိုနှစ်ယောက်လည်းလမ်းခွဲခဲ့ကြပါတယ်။ဒီရက်လမ်းဘေးတနေရာမှာတောင်းစားနေတဲ့မျက်နှာတစ်ချံမီးလောင်ထားတဲ့ကလေးငယ်လေးတယောက်ရဲ့မျက်ဝန်းတွေဟာအသက်မဲ့နေခဲ့ပြီ။သူ့ရဲ့တွေးတွေမှာလည်းသူတို့ကိုမတရားခိုင်းစေနေတဲ့လူရဲ့စကားသံတွေကိုပဲကြားနေခဲ့ရပါတယ်။အဆိုပါလူကသနားစရာမိဘမဲ့ကလေးတွေကိုဖမ်းဆီးကာလူတွေသနားစရာဖြစ်အောင်ကလေးငယ်တွေရဲ့ခုခံနာတွေကိုမီးရှို့အချို့ဆိုခြေလက်တွေကိုဖျက်ကာ
လမ်းပေါ်မှာတောင်းစားခိုင်းနေကြတာဖြစ်ပြီးတတ်မှတ်ထားတဲ့ပတ်စံမရရင်လေချင်းချောင်းနှိမ့်ဆက်ခံနေကြရတဲ့အဖြစ်ကိုတွေးတောနေကင်ကလေးငယ်လေးဆန်ဒိုးစ်ကအချိန်နဲ့မောင်းလာတဲ့ကားစီးရဲ့ရှိကိုပြေးဝင်ခဲ့ကမျောလင်းချက်မဲနေကြတဲ့သူ့ရဲ့ဘွားလေးကိုအဆုံးသတ်သွားခဲ့ရှာပါတငယ်ချင်းဖြစ်သူရဲ့ဖြစ်ဆိုးကိုတွေးမြင်လိုက်ရတဲ့ခြေထောက်တစ်ဖက်အဖြတ်ခံရပြီးဆန်ဒိုးစ်လိုပဲတောင်းစားနေရတဲ့ကလေးငယ်လေးအာဘူးကတငယ်ချင်းဖြစ်သူရဲ့လောင်းကိုကြည့်ကရှိုက်ကြီးတငင်ငိုကြွေးနေခဲ့ရှာပါနောက်တည့်ရက်ရေစကန်တွင်မှာတော့ရှုကလာဆိုတဲ့ရရှိတူကတောင်းစားတယောက်ကခါရှိကိုပြေးဝင်ပြီးသူ့ကိုယ်သူတက်တည်သွားတယ်လို့အခြားရရှိတယောက်ကိုပြောပြနေခဲ့ကရှုကလာက "तू ဘာလို့အဲ့လိုလုပ်ခဲ့တာလဲတိလား"အစိတ်တောက်စရာဝင်းရှိပေါ်လို့ဟာလို့ပြောဆိုကသူစကားကိုသူသဘောကျပြီးရီမောနေခဲ့ပါဒါကိုမြင်လိုက်ရတဲ့ခြေကဆရာရှုကလာစကားပြောစရာရှိလို့ကျုပ်ရဲ့ခန်းထဲကိုလာခဲ့စမ်းပါအောင်လို့ဖိတ်ခေါ်ခဲ့ပြီးခြေကအဲ့ဒီကလေးငယ်လေးတိတ်သွားခဲ့ရတာကိုခမည်းကရီစရာလို့ထင်နေရလားကျုပ်ကခမည်းကိုသိအောင်ရိုက်မယ်ခမည်းကရီနေရမယ်ဂျီရာရက်တာနဲ့ကျုပ်ကခမည်းကိုထိုက်ရိုက်မယ်လို့ပြောဆိုကရှုကလာကိုရိုက်နှက်နေခဲ့ပါတော့တယ်ရှုကလာနာကျင်ခဲ့ပေမဲ့ထမံရိုက်ခံရမှာကြောက်တာကြောင့်နန္ဒာချင်းချင်းနဲ့ပဲရီမောနေခဲ့ပါတော့တယ်မျိုးပြင်းနေရာတစ်ခုမှာတော့ဒိုင်ဝါလာဆိုတဲ့လူမိုက်တစ်ယောက်ကတရောင်းစားလေးအဘူရဲ့ခန္ဓာကိုယ်ပေါ်ကိုဓာတ်ဆီလောင်းပြီးမိရှို့ဖြစ်ဖို့လှုပ်ဆောင်နေကြတာကြောင့်ကလေးငယ်လေးအဘူကသူ့ကိုမတက်ဖို့တနာစွယ်တောင်းပန်နေခဲ့ရှာပိုင်းဒိုင်လာဝါကမိတို့တချောင်းကိုကောက်ကန်လိုက်ရင်အဘူလေးကိုမိရှို့တက်ဖို့ပြင်ဆင်ခဲ့တဲ့အချိန်ပါပဲသူတို့ရှိရာနေရာကိုဟူဒီနဲ့ရောင်ခေါင်းစွန်းနဲ့စက်ထရာကရုတ်တရက်ရောက်ရှိလာခဲ့ပြီးဒိုင်လာဝါရဲ့မိတို့ကိုဖမ်းယူလိုက်ကငါကအချမ်းဖတ်သွားမဟုတ်တလို့အချမ်းဖတ်တာကိုလည်းမကြိုက်ဘူးလို့ပြောဆိုခဲ့ကဒိုင်လာဝါကိုတိုက်ခိုက်နေခဲ့ပိုင်းဒီချိန်ထဲမှာပဲစက်ထရာရဲ့ဇနီးဖြစ်သူကဥပုပ်ပွဲကိုလှုပ်ဆောင်နေခဲ့တာကိုဇူဘာနေရာကိုရောက်နေတဲ့အင်စပက်တာကြီးကတွေ့မြင်သွားခဲ့ပြီ။ဒါဆိုအကိုလည်းဒီကိုလာရမှာဟုတ်လားလို့မေးမြန်းခဲ့တဲ့အခါရှာမီကဟုတ်တယ်လေငါသူ့ကိုခေါ်ထားတယ်။လာပြည့်တဲ့အချိန်သူရောက်မလာလို့မဖြစ်ဘူးလို့ပြောဆိုနေခဲ့တဲ့အချိန်မှာတော့ကြီးက"သူမအရေးတကြီးလို့ရှိနေတာဘလို့လို့လာနိုင်မှာလဲ"လို့တကူတည်းရေရွတ်နေကင်။အကျန်းထုတ်ကမကြီးဖြစ်သူဟာကိုလာမှာပါစိန်ပူပါနဲ့လို့ပြောဆိုခဲ့ရင်တန်းစင်ကန်တစ်ခုတွင်းကိုသွားကသူ့ကိုစက်ထရာလို့ဝင်းကြီးပုံစံဝတ်စင်ကပြန်ထွက်လာခဲ့ပါအချိန်တည်းမှာပဲစက်ထရာကလည်းဒိုင်လာဝါကိုအပြင်းထန်တိုက်ခိုက်နေခဲ့ပြီးလဲကျသွားခဲ့တဲ့ဒိုင်လာဝါကိုဓာတ်စီတွေလောင်းချကဘီရှိုတပ်ဖြတ်လိုက်ပါတော့တယ်။ဒါကိုမြင်တွေ့နေရတဲ့ကလေးငယ်လေးအာဘူးနဲ့သံတန်းစားလေးတွေကအခုကျွန်တော်တို့ကအထူပါးကိုနားလေတဲ့ကလေးတွေပါ။ဒီနေ့ကိစ္စမှာကျွန်တော်တို့အားလုံးဘာမှမမြင်သလိုဘာမှလည်းမကြားကြဘူး။ဒါကြောင့်ဘသူကမေးမေးဘာမှလည်းပြောမှမဟုတ်ဘူးလို့ပြောဆိုခဲ့ကကလေးငယ်တွေအားလုံးကစက်ထရာကိုအလေးပြုလိုက်ကြပါတော့တယ်။တစ်ဖက်မှာတော့ဝင်းကြီးရဲ့နေရာမှာတရုတ်ဆောင်နေရတဲ့ကြီးကိုရှာမီကသူ့ရဲ့ခင်မုန်းထင်နဲ့ပွတ်ဖက်နှမ်းရှုပ်လိုက်တာကြောင့်ကြီးတယောက်ရှက်ကူးရှက်ကန်ဖြစ်သွားခဲ့ရပြီးတန့်စင်ကန်းစီကိုပြေးထွက်လာခဲ့ပါတယ်။ရှာမီကလည်းခင်မုန်းဖြစ်သူရဲ့နောက်ကိုပြေးလိုက်လာခဲ့ချိန်မှာပဲအဇူဘာနေရာကိုစက်ထရာကရောက်ရှိလာခဲ့တာကြောင့်ရှာမီကရှင်စောစောကပဲတန့်စင်ကန်းထဲကိုဝင်သွားခဲ့တာမဟုတ်လား။ဘလို့လို့အပြင်ကိုချက်ချင်းရောက်လာရတာလေလို့မီးနေခဲ့ချိန်မှာပဲတန့်စင်ကန်းတကားကပွင့်သွားခဲ့ပြီးကြီးကအကိုရင်ဝင်ပြီးမှကျွန်တော်ကဝင်လိုက်တာမကြီးကမျက်စိရှမ်းသွားတာနေမှာပေါ့လို့ရွှေနောက်နောက်ပြောဆိုခဲ့တာကြောင့်ရှာမီကရှင်တို့အမွာနှစ်ယောက်ကိုအတူတူမြင်လိုက်ရရင်ကျမယူကျင်တယ်လို့ပြောဆိုကာထွက်သွားခဲ့ပါတော့တယ်။တရက်မှာတော့မျိုးသမီးတွေအတွက်ပါတီတစ်ခုအနေနဲ့ရက်တည်ပြီးဆောင်ရွက်နေတဲ့ရှာမီကပါတီဝင်မျိုးသမီးတွေအားမျိုးသမီးတွေကိုအမေအမဇနီးနာမည်တွေနဲ့ဘာလို့ချုံနှောင်ထားကြတာလဲ။မျိုးသမီးတယောက်ကမိဖို့ကြောင့်ကိုစီမံနိုင်ရင်တိုင်းပြည်တစ်ပြည်ကိုလည်းစီမံနိုင်တယ်လို့ပြောဆိုနေခဲ့ချိန်မှာပဲလူအုပ်ထဲကဒေါက်တာဂျူဒီကအဲ့ဒါကလိန်နာပဲလို့မျက်ရည်တွေနဲ့အော်ဟစ်ပြောဆိုလိုက်တာကြောင့်အဆိုပါခန္ဓာအစည်းအဝေးကိုဆိုရှယ်မီဒီယာတွေပေါ်ကနေချိနေခဲ့တဲ့ခင်မုန်းဖြစ်သူပြည်ထရေးဝန်ကြီးစက်ထရာနဲ့ဖခင်ဖြစ်သူဝန်ကြီးချုပ်ပရက်ကက်စင်ဟာတို့ဟာရုတ်တရက်အံ့အားသင့်သွားခဲ့ကြပါတယ်။ရှာမီကိုတိုင်လည်းအံ့အားသင့်နေခဲ့ရပါတယ်။ဒေါက်တာဂျူဒီကလူအုပ်ထဲကနေအရှိကိုထွက်လာခဲ့တာကြောင့်ရှာမီကရှင်မအခက်ခဲရှင်ကျမတို့ကိုပွန့်ပွန့်လင်းလင်းပြောပြနိုင်ပါတယ်လို့ဖိတ်ခေါ်ခဲ့တဲ့အခါဒေါက်တာဂျူဒီကရှင်ကျမကိုကူညီပေးခြင်းနဲ့ဆိုရင်ကျမစီကနေမတရားလူယူသွားတဲ့ကျမရဲ့ပြုစင်ဘောဟာကျမရဲ့တိတ်ခါကျမရဲ့နာဂတ်တွေကိုရှင်ပြန်ယူပေးနိုင်မလားလို့မေးလိုက်တဲ့အချိန်မှာတော့ရှာမီတယောက်မစားဟောင်းသားနဲ့ထိတ်လန့်သွားခဲ့ရပါတယ်။အဆိုပါရုတ်တန်ကိုရဲရရှိဘာဒရာနဲ့ရဲတပ်ဖွဲ့ဝင်တွေကလည်းကြိရှိနေခဲ့ကြပါတယ်။ဒေါက်တာဂျူဒီကကျမမတရားပြုခြင်းခံခဲ့ရတယ်လို့ရဲရီတွေနဲ့ပြောဆိုခဲ့ပြီးကျမကိုမတရားလုသွားခဲ့တဲ့သူတွေကိုပြောပြရမလား။တယောက်ကအထယ်လောကပြင်အစလန်ရှိရဲ့သားအီဘတ်ရှိအမရာဂျန္ဒရာကပါတီယာရဲ့သားရန်ဒီကအခုမှမဟန်ဒရာဆာစနာရဲ့သားဗီရက်ဆာစနာသူတို့တွေကကျမအပေါ်နိုင်ထက်စီးနင်းကျူးလွန်ခဲ့ကြတယ်ကျမအခုလိုမရှက်မကြောက်ထွက်ပြောရတာကလည်းကြာလာရင်ကျမကိုအနိုင်ကျင့်မဲ့လူတွေတူးတိုးလာအောင်မလို့ပဲဒီကိစ္စကိုကျမကရဲရရှိဖာဒရာစီမှာအမှုသွားဖွင့်ခဲ့တယ်သူကအစလန်ရှိရဲ့ဗီရာယူကျွေးတာစားခွေးတတ်တာဆိုတော့ကျမရဲ့တိုင်ချက်ကိုသူကလက်မခံခဲ့ဘူးကျမကလည်းလက်မလျှော့ခဲ့ပါဘူးဒ
တရားရုံးကိုသွားပြီးအမှုဖွင့်ဖို့ကြိုးစားတော့တရားရုံးမှာကျမ်းနာပဲနေမှာပဲအင်္ဂါထွက်သူတို့တွေကပူပေါင်းပြီးဗီရက်ဆာစနာကကျမကိုဓာတ်နဲ့ထိုးခဲ့တယ်။ဒါအပြင်အီဘက်ရှိတ်ကကျမရဲ့ကိုဘော်ကိုဓာတ်စီတွေလောင်းပြီးမီးရှို့ပစ်ခဲ့တယ်။ဒီနိုင်ငံမှာဖြစ်ရတဲ့မိန်းကလေးတိုင်းကဒီလိုကံကြမ္မာမျိုးတွေနဲ့တနေ့မဟုတ်တနေ့ကြုံတွေ့နေကြရတယ်။ကျမကအခုလိုတွေပြောလိုက်တယ်ဆိုတော့သူတို့ကကျမကိုတတ်ပြစ်ဖို့ကြံစီကြတော့မှာပဲ။ဒီတော့သူတို့တတ်တဲ့အထိဘာလို့စောင့်နေတော့မလဲ။ကျမခန်းစားရတာတွေကိုလည်းပြောပြပြီးပြီဆိုတော့ကျမသေလို့ရပြီလို့ပြောဆိုကသူမကိုသူမဓာတ်စီလောင်းကမီးရှို့တတ်သိသွားခဲ့ပါတော့လေဒါကိုမြင်လိုက်ရတဲ့ရှာမီကဒေါက်တာချူတီကိုကဲတင်ဖို့ကြိုးစားခဲ့ပြီးဆေးရုံကိုပို့ဆောင်ပေးခဲ့ပါတယ်အဆိုပါဖြစ်ပျက်တွေကိုမြင်လိုက်ရတဲ့ဝင်းကြီးချုပ်ပရကက်စင်ဟာကရဲရရှိဘာဒရာဒေါက်တာချူတီရဲ့ပေါ်မှာကျူးလွန်ခဲ့တဲ့တရားခံတွေကိုဖမ်းဆီးဖို့ခိုင်းစေခဲ့ပါတယ်ရရှိဘာဒရာကလည်းဝင်းကြီးချုပ်ခိုင်းစေတဲ့အချိန်တရားခံတွေကိုတွားရောက်ဖမ်းဆီးခဲ့ရမှာတော့ဒီအခန်တွေရဲ့ဖခင်တွေကသူတို့ကိုဖမ်းပြီးဘာလို့မလဲလို့မေးတဲ့အခါဘာဒရာကစိန်ပူပါနဲ့ကျုပ်လည်းအထက်ကခိုင်းလို့လုပ်ရတာသူတို့ကလည်းအထက်ကပဲညွန်ကြားတတ်တာအောက်ခြေမှာဘာရီဖြစ်နေလဲသူတို့တွေစိတ်ဝင်စားတာမဟုတ်ဘူးဒီလည်းမသိကြဘူးပြီးတော့ခမားတို့ရဲ့သားတွေထောင်ထဲကိုမရောက်ခင်ကောင်မလေးကစေးရုံမှာတိတ်ဆုံးသွားမှာပါစိန်ပူကြပါနဲ့နောက်တော့မှတရားရုံးကိုတနာခန့်စားတင်ပြီးခံဝင်ကလေးနဲ့ပြတ်ထွက်ကြဖို့လို့ရဲရရှိတယောက်ဖြစ်နေပြီးတာဝန်ပေးတဲ့စကားတွေကိုပြောဆိုနေခဲ့ပါစေးရုံပေါ်မှာတော့စတရာကစနီးဖြစ်သူကိုနှစ်သိမ့်ပေးနေခဲ့ပြီးအင်စပက်တာဂျီကလည်းစီးရုံကိုရောက်ရှိနေခဲ့ပါရှာမီကငိုကြွေးနေခဲ့ရင်ကဒီမိန်းကလေးကအသက်မဆုံးရှုံးသင့်ဘူးကျမတို့ရဲ့တိုင်းပြည်မှာသူ့လိုမိန်းကလေးတွေလက်လျှော့ပြီးတတ်သိကြမယ်ဆိုရင်မိခင်တွေကသမီးမွေးဖို့ကြောက်လာကြလိမ့်မယ်သူ့ဘောမတရားကျူးလွန်ခဲ့တဲ့ကောင်းတွေကိုတတ်ပေးပါပြီးရင်ရာရှိတယောက်ဖြစ်ပြီးအချင်းပြတ်ချစားနေတဲ့ဘာဒရာကိုလည်းတတ်ပြရမယ်လို့ပြောဆိုခဲ့ပြီးစတရာနဲ့ဂျီတို့ဟာရှင်တို့ကစားနေတဲ့ကစားပွဲကိုကျမသိတယ်ရှင်တို့နှစ်ယောက်ပေါင်းပြီးဘာတွေလုပ်နေကြတယ်ဆိုတာကိုလည်းကျမသိတယ်လို့ပြောဆိုခဲ့တဲ့ခမတော်ဇတရာနဲ့ဂျီတို့ညီကိုဟာအံ့အားသင့်သွားခဲ့ကြပါတယ်ရှာမီကအပြင်မှာကျင်းပနေတဲ့ဖျားပွဲတော်ကခယူသင်းမှုတ်လိုက်တဲ့အတန်ကိုနားဆွင့်လိုက်ကျမတို့ရဲ့ရန်သူတွေအကုန်လုံးကသိရမယ်အောင်ပွဲကလူထုအတွက်ပဲဖြစ်ရမယ်လို့ပြောဆိုနေခဲ့ပါတော့တယ်လမ်းမပေါ်မှာတော့ပူဇော်ပွဲတစ်ခုအတွက်လူများကရောင်းစုံမီးလှတွေနဲ့ကခုံပျော်ရွှင်နေခဲ့ကြပြီလမ်းတွေကလည်းလူတွေနဲ့ပြည့်ကျက်စီကားနေခဲ့ပါချိန်ထဲမှာပဲဒေါက်တာဂျူတီရဲ့ပေါ်မှာကျူးလွန်ခဲ့ကြတဲ့တရားခံတွေကိုအချုပ်ကားနဲ့ခေါ်ဆောင်လာခဲ့တဲ့ဘာဒရာဦးဆောင်တဲ့ရဲကားတန်းဟာဘွဲတော်ရဲ့လူအုပ်ကြားထဲမှာပိတ်မိနေခဲ့ပါဘာဒရာတို့ရဲ့ဂျစ်ကားကအနောက်ကဖြစ်ပြီးတရားခံတွေကိုတင်ဆောင်လာတဲ့အချုပ်ကားကအရှိကနေမောင်းနှင်လာခဲ့တာလည်းဖြစ်ပါတယ်အဆိုပါချိန်မှာပဲတူညီဝတ်စုံကိုဝတ်ဆင်ထားတဲ့စတရာနဲ့ဂျီတို့ညီကိုကဖျားပွဲတော်ရဲ့လူအုပ်ကြားထဲကနေထွက်လာခဲ့ကြပြီဂျီကခရင်သုံးကလှန်ကြီးကိုကိုင်ဆောင်ကအချုပ်ကားရဲ့ခေါင်းပိုးပေါ်ကိုခုန်တက်ခဲ့တာကိုရဲရရှိဘာဒရာကတွေ့မြင်နေခဲ့ရပါတယ်။ဒါပေမဲ့လေလူတွေကပြစ်ချက်နေခဲ့တာကြောင့်ဘာဒရာဟာကားပေါ်ကဆင်းမရပဲဖြစ်နေခဲ့ပါတယ်။ဒါကြောင့်သူကဂျကားရဲ့ရှီလီကာမန်ကိုခြေနဲ့ကန်ကတွန်းခွဲဖို့ကြိုးစားနေခဲ့ပါတယ်။အဆိုပါအချိန်မှာပဲဂျီကအချုပ်ကားမူးကိုထိုးခွဲလိုက်ပြီးအထဲကအချုပ်သားတွေကိုတတ်ဖို့ကြိုးစားခဲ့တဲ့အခါဒီရခန်တယောက်ဖြစ်တဲ့အီဘက်ရှိတ်ကအချုပ်ကားရဲ့တကားကိုတွန်းဖွဲ့ကထွက်ပြေးဖို့ကြိုးစားနေခဲ့ပါတယ်။ဂျီကအချုပ်ကားထဲမှာကြောက်လန့်တကြားဖြစ်နေခဲ့တဲ့ရန်ဒီကလည်းဗီရတ်ဆာစနာတို့တယောက်ကိုခရင်သုံးကလှန်ကြီးနဲ့ထိုးဆိုင်ပြစ်လိုက်တာကြောင့်ရန်ဒီကလည်းဗီရတ်ဆာစနာတို့လည်းခရင်သုံးကလှန်ဆိုင်ကတိုက်ဆုံသွားခဲ့ကြပါတယ်။ဤဘက်ရှိတ်ကတော့အချုပ်ကားပေါ်ကနေပြေးဆင်းသွားခဲ့လူအုပ်ကြားတွေကနေဖျက်ပြေးဖို့ကြိုးစားခဲ့ပေမယ့်တစ်ဖက်မှာစတရာကအသင့်စောင့်နေခဲ့ပြီးဤဘက်ရှိတ်ကိုတိုက်ခိုက်ကဒေါက်တာဂျူဒီကိုသူ့မီးရှို့ခဲ့တဲ့အတိုင်းစတရာကဤဘက်ရှိတ်ရဲ့ကိုဘော်ကိုဓာတ်စီတွေလောင်းချလိုက်ရင်မီးရှို့တတ်ပြစ်လိုက်ပါတော့တယ်။အဆိုပါအချိန်မှာပဲကာဒကာရဲ့မန်ကိုခွဲပြီးထွက်လာခဲ့တဲ့ရဲရရှိဘာဒရာကဤဘက်ရှိတ်ကိုတပ်ပြစ်လိုက်တဲ့စတရာကိုတနက်နေ့ချိန်ရွယ်ထားခဲ့ချိန်မှာပဲဘာဒရာရဲ့အနောက်ကိုရောက်လာခဲ့တဲ့ဂျီကတနက်ကင်ထားတဲ့ဘာဒရာရဲ့လက်ကိုကြာပုတ်လို့အသုံးပြုပြီးတန်ဆူးကျိုးနဲ့ရစ်ပတ်ဆွဲယူလိုက်တာကြောင့်ဘာဒရာရဲ့လက်ထက်ကတနက်ကလွတ်ကျသွားခဲ့ရပြီးစတရာနဲ့ဂျီတို့ကဘာဒရာကိုဝိုင်းဝန်းထိုးချိန်တိုက်ခိုက်လိုက်ကြပြီးဤကိုနှစ်ယောက်ဂျိုင်းသူထိုးထည့်လိုက်ချိန်မှာတော့ဘာဒရာဟာဒီထဲမှာမြောက်တက်သွားခဲ့ရပြီသူနောက်မှာရှိနေတဲ့ရုပ်ထုကဓာချွန်ကြီးပေါ်ကိုပြုတ်ချသွားခဲ့တာကြောင့်ဓာချွန်ကြီးကဘာဒရာရဲ့ခန္ဓာကိုယ်ထဲကိုစိုက်ဝင်ပြီးဘာဒရာတယောက်သိဆုံးသွားခဲ့ရပါတော့တယ်ဒီချိန်ထဲမှာပဲအိမ်မှာကုမာဝင်ပြီးသတိလေးမင်းမျိုးနေခဲ့တဲ့စတရာနဲ့ဂျီရိုရဲ့မိခင်ဖြစ်သူဟာရုပ်တရက်ပြန်လည်နိုးထလာခဲ့ပြီးနေရာပေါ်မှာချိတ်ဆွဲထားတဲ့သားတယောက်ရဲ့ဓာတ်ပုံကိုမြင်တွေ့လိုက်ရတဲ့အခါမှာတော့25နှစ်ကြာမတွေ့မြင်ခဲ့ရတဲ့သားတွေကိုတွေ့ချင်းမြင်ချင်းစိတ်တွေပြင်းပြနေခဲ့ပြီးပွဲတော်တွင်းကိုထွက်လာနေခဲ့ပါတယ်အဆိုပါအချိန်မှာပဲဘွဲတော်တွင်ပူဇော်မှုကိုပြုလုပ်နေတဲ့ဝင်းကြီးချုပ်ပရကက်စင်ဟာကိုတွေ့လိုက်ရတဲ့ဆူဟာစီနီယာရုတ်တရက်ထိတ်လန့်သွားခဲ့ရပါတယ်။ဟုတ်ပါတယ်။တကယ်တော့အဲ့ဒီကစေယုံဘုံမှာသူမရဲ့ယောက်ျားဖြစ်သူဒတာဆာဟက်ကိုလှုပ်ချံဖို့ဂျူစာခဲ့သူတွေကတယောက်ရဲ့မျက်နှာကိုဒတာဆာဟက်ကမသိခင်မှာတွေ့မြင်သွားခဲ့ရတယ်လို့
စနီးဖြစ်တဲ့ဆူအာစီနီကလည်းသူမရဲ့ခင်မုန်းကိုတတ်သွားခဲ့တဲ့သူကိုမှတ်မိနေခဲ့ပါသူကတော့တခြားလူမဟုတ်ခဲ့ပဲသူတို့ရဲ့နားမှာမိတ်ဆွေတယောက်လိုအမြဲနေပေးခဲ့တဲ့ပရာကက်ဆင်ဟာဖြစ်နေခဲ့လို့ပါပဲလူရင်းထိုးတဲ့ဓာတ်ကပိုနဲ့တယ်ဆိုတဲ့စကားပုံလိုပါပဲပရာကက်ဆင်ဟာကဒတာဆိုင်ကိုတတ်ဖြတ်ပြီးဝင်းကြီးချုပ်နေရာကိုတစ်ဖက်လက်နဲ့ရယူခဲ့တာလည်းဖြစ်ပါဝဲတော်အတွင်းကိုရောက်လာခဲ့တဲ့ဘီကင်ဖြစ်သူကိုစတရာနဲ့ဂျီတို့ကဖိမချိုးဆိုခဲ့တဲ့အခါဘီကင်ကအရွယ်ရောက်နေပြီဖြစ်တဲ့သားတွေကိုချစ်ရင်မျက်ရည်တွေစီးကြလာနေခဲ့ပါအဲဒီနောက်စတရာနဲ့ဂျီတို့ကသူတို့မိခင်ကိုဖခင်ရဲ့ရုပ်ထုကြီးရှိရာကိုခေါ်ဆောင်သွားခဲ့တဲ့အခါမိခင်ကြီးကသူတို့ရဲ့ဖခင်တည်ဆုံးရခြင်းအကြောင်းတရားကိုရှင်းပြခဲ့တာကြောင့်ဂျီကနောက်နေ့ရက်ဆိုအဖေဆုံးနဲ့နှစ်ပတ်လည်နေပဲဝင်းကြီးချုပ်ပရာဂတ်ဆင်ဟာကဗာရန်စီမှာအယူသည်ပြုတ်ကျင်အောင်ဆောင်ပြီးဝမ်းနည်းပြလိုက်မယ်ဒီတခါတော့ချာရာဆွေသားတွေကြုံရတယ်လို့ကန်ချမာမျိုးနဲ့သူတွေ့ကြုံရမယ်လို့ပြောဆိုဂျုံဝါနေခဲ့တဲ့ဂျီရဲ့စကားကိုကြားလိုက်ရတဲ့ရှာမီကသူနဲ့ထိုက်တန်တဲ့အပြစ်တံကိုခံရပါပဲအဲ့ဒီတော့သူ့ရဲ့သမီးအနေနဲ့မျက်ရည်ကျချင်ရင်တော့အာဆန်မိသားစုရဲ့ချွေးမတစ်ယောက်အနေနဲ့မျက်တောင်ခတ်မှာမဟုတ်ဘူးလို့ပြောဆိုနေခဲ့ပါတော့တယ်။နောက်နေ့ရက်ကျမတော့ဝင်းကြီးချုပ်ပရာဂတ်ဆင်ဟာကဒတာဆာရဲ့နှစ်ပတ်လည်နေ့ကိုတယောက်ဂါရဝါပြုခဲ့ရင်စတရာနဲ့ဂျီတို့ဟာမင်းတို့အဖေကိုဘသူတွေတတ်ခဲ့လဲဆိုတာသိကြပြီမဟုတ်လားမင်းတို့အဖေကချစ်ပြတ်ချဆမှုမရှိတဲ့တိုင်းပြည်ကိုလိုချင်ခဲ့တာငါကတော့အဲ့လိုမဟုတ်ခဲ့ဘူးယာရုနဲ့အာနာကိုပဲလိုချင်မိခဲ့တာအဲ့ဒါကြောင့်လဲသဘောထားချင်းမတူတဲ့မင်းတို့ရဲ့ဖေကိုငါကတတ်ပစ်ခဲ့တာအခုလဲမင်းတို့ညီကိုတယောက်ညီညီလေးနေတာကပိုကောင်းမယ်မဟုတ်ရင်တော့မင်းတို့ရဲ့အမေကပြတ်ပြစ်သွားလိမ့်မယ်လို့ပြောဆိုချင်းချောက်ခင်မင်းတို့အမေကိုငါကမင်းတို့ထက်တောင်ပို့ပြီးတော့စောင့်ကြည့်နေခဲ့တာသူကိုဒီတိုင်းလွတ်ထားလိမ့်မယ်လို့မင်းတို့ကထင်နေလားငါနဲ့လိုက်ခဲ့ကြအခုမင်းတို့အမေနဲ့တွေ့ဖို့ငါခေါ်သွားမယ်လို့ပြောဆိုကလေကွင်းမြင့်ကြီးခုစီကိုစတရာနဲ့ဂျီရိုညီကိုအားခေါ်ဆောင်သွားခဲ့ပါတော့တယ်။လေကွင်းကြီးရဲ့လဲမှာတော့လေထုံနဲ့ထုံချောင်းကြီးတို့ကသူတို့မိခင်ဖြစ်သူကိုချုံနှောင်ထားခဲ့ပြီးဝင်းကြီးချုပ်ပရာဂတ်ဆင်ဟာကမင်းတို့ဖေပြောခဲ့တဲ့စကားကိုမှတ်မိကြတယ်မဟုတ်လား။လောကကြီးကစင်မြေပြင်မှာလူတွေကအချင်းချင်းအသာစီးရဖို့ကြိုးစားနေကြတယ်။ငါတို့သာအချင်းချင်းရန်ဖြစ်နေရင်ရန်သူကအမြဲနိုင်ရလိမ့်မယ်။ကိုအချင်းချင်းစီလုံးမှာရန်သူကအမြဲတမ်းရှုံးနေမယ်ဆိုတာလေ။အဲဒီစကားတွေကလက်တွေ့မှာဘာမှဖြစ်မလာဘူး။အမြဲတမ်းငါကပဲနိုင်နေ။ဒါကြောင့်မင်းဖေရဲ့စကားကိုစမ်းကြည့်ပြီးမင်းတို့ညီကိုနှစ်ယောက်အချင်းချင်းတိုက်ခိုက်ကြရမယ်။အခုမင်းတို့တို့ယောက်တည်တဲ့အထိအချင်းချင်းတက်ကြရမယ်။နောက်နေ့ကျရင်မီဒီယာတွေကိုငါကမျက်ရည်ကျပြီးပြောရမယ်။သူတို့တာဝန်ကိုထမ်းဆောင်ရင်စတရာနဲ့ဂျီတို့သူတို့ရဲ့မိအတွက်သူတို့ဖခင်အတွက်တိုင်းပြည်အတွက်အသက်ပေးသွားကြတာလို့ပြောဆိုလိုက်ရုံပဲ။ကဲမင်းတို့မေရဲ့အသက်ကိုကဲကျင်နေဆိုရင်အချင်းချင်းတက်ကြတော့လို့ပြောဆိုခဲ့တာကြောင့်မတတ်တာတဲ့ဆုံးစတရာနဲ့ဂျီတို့ညီကိုဟာသူတို့ချင်းချင်းပြန်လေတိုက်ခိုက်ခဲ့ကြရပါတယ်။ဝင်းကြီးချုပ်ပရာဂတ်ဆင်ဟာကဇူဟာစီနီယာမင်းယောက်ျားကိုမင်းကတိတ်ပြီးတော့ဂုံယူခဲ့တယ်မဟုတ်လား။အခုခေါ်လိုက်လေမင်းခေါ်လိုက်ရင်ဒဒါဆာဟက်ကတမလုံကနေတော့ထချင်းထလာမှာပေါ့လို့ကြီးတဲ့တဲ့ပြောဆိုနေခဲ့ချိန်မှာပဲ။အရှေ့ရက်စီကရောင်နီကလည်းဖတ်ပေါ်လာခဲ့ပါတယ်။ရောင်နီနဲ့အတူဝင်းကြီးချုပ်ပရာဂတ်ဆင်ဟာရဲ့သမီးဖြစ်သူရှာမီဦးဆောင်နဲ့ညောင်များလှစွာသောလက်သမားတွေကရရလက်နက်ကိုဆွဲကင်ကအဆူပါနီယာကိုရောက်ရှိလာခဲ့ကြပါတယ်။ဒါကိုမြင်တွေ့လာရတဲ့ဆူဟာစီနီကဒါတာဆာဟက်ဆိုတာစံပြပုံကိုဖြစ်သလိုတော်လန်ကြီးရဲ့အခြေခံအုတ်မြစ်လေဖြစ်တယ်။ဒီထွက်နေသေးတော့ငါတို့ရဲ့နှလုံးသားထဲမှာဒါတာဆာဟက်ကရှင်သန်နေပါပဲလို့ပြောဆိုနေခဲ့ပါတယ်။ဆူဟာချိန်မှာပဲအရရှိမျက်နာကဒေါသထွက်နေတဲ့လူအုပ်ကြီးဟာဝင်းကြီးချုပ်ပရာကက်ဆင်ဟာတို့ရှိရာကိုပြေးလာနေခဲ့ကြပြီ။စတရာနဲ့ဂျီရိုကလည်းလဲချနေရကနေထလာခဲ့ကြပါတယ်။ဆူဟာချိန်မှာပဲသူတို့ခေါင်းဆောင်ဖြစ်သူဒါတာဆာဟက်ကိုလှုပ်ချန်တက်ဖြတ်ခဲ့တဲ့သူဟာဝင်းကြီးချုပ်ပရာကက်ဆင်ဟာဆိုတာကိုသိရှိသွားခဲ့ကြတဲ့လေသမားတွေဟာဝင်းကြီးချုပ်ရဲ့တတ်တော်ဆောင်တွေကိုတိုက်ခိုက်ခဲ့ကြပြီးဝင်းကြီးချုပ်ကိုတိုက်ခိုက်ဖို့ပြေးလာနေခဲ့ကြတာကြောင့်အချိန်နေမှန်တော့တဲ့ပရာကက်ဆင်ဟာကအသင်းရှိနေခဲ့တဲ့မရရင်ဘော်ကိုပြစ်တက်ပြီးဖြတ်ပြေးဖို့ကြိုးစားခဲ့ပါတော့တယ်။ဒါကိုမြင်လာတဲ့စတရာကရဟရင်ရဲ့ခြေထောက်ကိုဆွဲခိုထားခဲ့ပြီးရဟရင်ပြန်တက်လို့မရအောင်ကြိုးစားနေခဲ့တာကိုမြင်လိုက်ရတဲ့အခါမှာတော့ဂျေးကလည်းသူ့ကိုယ်ရဲ့နီးတူရဟရင်ကိုတွဲခိုထားခဲ့ပါတယ်။ဒါပေမဲ့လည်းသူတို့နှစ်ယောက်ရဲ့အားနဲ့မရပဲရဲရင်ကလီဘော်ကိုပြန်တက်ဖို့ရုန်းကန်နေခဲ့ချိန်မှာတော့မိခင်ဖြစ်သူဆူအာစီနီကသူမရဲ့ခင်မုန်းဖြစ်သူဒဒါဆာဟက်ကိုစိတ်ထဲကနေတိုင်တင်ရီရွတ်နေခဲ့ပါတယ်။ဆူအာချိန်မှာပဲစတရာနဲ့ဂျီရိုဇွဲကိုထားခဲ့တဲ့ရဲရင်ကိုအားတစ်ခုကတက်ရောက်သွားခဲ့တာကိုသတိပြုလိုက်မိပြီးညီကိုနှစ်ယောက်လုံးကနဘေးကိုကြည့်လိုက်တဲ့အခါသူတို့ရဲ့ဖခင်ဖြစ်သူဒဒါဆာဟက်ရဲ့ပုံရိပ်ရောင်ကိုထူးဆန်းစွာနဲ့တွေ့မြင်လိုက်ရပါတယ်။အဖေဖြစ်သူကသားတွေကိုလာပြီးကူညီပေးတာလားဒီသူတွေကိုလာပြီးတော့ကူညီပေးတာလားဆိုတာကတော့တစ်ချိန်တည်းမှာပဲရဲရင်ကပြန်တက်မရတော့ပဲစတရာနဲ့ဂျီကရဲရင်နဲ့ကဝင်းကြီးချုပ်ပရာကက်ဆင်ဟာကိုဆွဲချလိုက်ပါတော့တယ်အဲဒီနောက်စတရာနဲ့ဂျီတို့ကသူတို့ရဲ့ဖခင်ကိုတတ်ခဲ့တဲ့
လူသားသမားကိုဝိုင်းဝန်းတိုက်ခိုက်ခဲ့ကြပြီးထူဆန်းတာကဘရာကက်ဆင်ဟာရဲ့အမြင့်အာယုံထဲမှာတော့သူ့ကိုတိုက်ခိုက်နေခဲ့တာကစက်ထရာနဲ့ဂျီရိုတင်မဟုတ်ပဲတီးဆုံသွားခဲ့တဲ့ဒေါက်တာဆာယက်ကိုပါညင်အောင်နေခဲ့တာပဲဖြစ်ပါအဲ့နောက်မှာတော့စက်ထရာနဲ့ဂျီရိုညီကိုကဝင်းကြီးချုပ်ဘရာကက်ဆင်ဟာကိုဆွဲယူပြီးလူအုပ်ကြားထဲကိုပြစ်ချပေးလိုက်ချိန်မှာတော့ဒေါသထွက်နေခဲ့တဲ့လူအုပ်ကြီးကဘရာကက်ဆင်ဟာကိုဝိုင်းဝန်းရိုက်နှက်တပ်ဖြတ်နေခဲ့ကြတာကြောင့်ဘရာကက်ဆင်ဟာလည်းတိတ်ဆုံးသွားခဲ့ရရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါနောက်ရက်တွင်မှလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်မီကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်